မတော်စေတသိက်ပိုင်းတံပြောခဏီစေတသိက်ပိုင်းတံပြောခဏီ16နည်းဆိုရိုးကိုမချခင်မှာဓမ္မမိတ်ဆွေတို့ရဲ့စာမျက်နှာမဆုဆောင်ရဲ့စာမျက်နှာ27စာမျက်နှာ27လေးကိုတစ်လောက်ကြည့်ပေးပါရှင်စာမျက်နှာ27မှာစေတသိက်ပိုင်းအဲ့မှာပထမအဦးဆုံးပူဇော်ရမှာကဓမ္မမိတ်ဆွေများကစေတသိက်အင်္ဂါတံပြောခဏီအင်္ဂါတွေဖြစ်ပါတယ်ဓမ္မမိတ်ဆွေများစာမျက်နှာ27မှာစေတသိက်လက္ခဏာ4ပါစေတသိက်အင်္ဂါ4ပါအဲ့ညံမှာရှိရတာလေးတစ်စားဆုံးပူဇော်ပါမယ်ဧကုတ်ပါဒစိတ်နှင့်အတူဖြစ်ခြင်းဧကနိရောဓစိတ်နှင့်အတူချုပ်ခြင်းဧကရမဏစိတ်နှင့်အာယုန်တူခြင်းเอกาวิทุกะไสนิมียาตูจินပြီးရင်ဘာစေတသိက်အင်္ဂါ၄ပါတံပြောကအင်္ဂါ၄ပါလို့ပူဇော်ပါမယ်ဓမ္မမိတ်ဆွေများတစ်ခေါက်လောက်ပူဇော်ပေးပါเอกုတ်ပါဒစိတ်နှင့်အတူဖြစ်ခြင်းเอกานิโรธาစိတ်နှင့်အတူချုပ်ခြင်းเอการะมณนาစိတ်နှင့်အာယုန်တူခြင်းဧကဝိတုကစိတ်နှင့်မြာတူခြင်းဘောစေတသိက်အင်္ဂါ၄ပါးတံပြောကအင်္ဂါ၄ပါးတံပြောကအင်္ဂါ၄ပါးကိုပူဇော်ပြီးတဲ့အခါမှာဓမ္မမိတ်ဆွေတို့ရဲ့ဆိုရိုးစရာလေးမှာစေတသိက်ပိုင်းတံပြောကနီး16နီးတံပြောကနီး16နီးရဲ့ဇာတ်ကိုဓမ္မမိတ်ဆွေများကြည့်မယ်ဆိုရင်ပထမဦးဆုံးဓမ္မမိတ်ဆွေတို့ရဲ့လက်ဝဲဘက်မှာလက်ဝဲဘက်ထောင်စွန်းလေးမှာတွေ့ရမှာကစေတသိက်အမည်များဆိုတာဖြစ်ပါတယ်စေတသိက်အမည်များရဲ့ဘက်မှာတစ်ဖက်မှာဆိုလို့ရှိရင်လက်ဝဲဘက်ဆိုရင်တစ်ဖက်မှာစိတ်တွေကိုစင်ပေးထားတာတွေ့ရမှာပါပထမဦးဆုံးကာမစိတ်54ပါးကိုတစ်ဖြက်မဟေကုတ်စိတ်29ပါးကိုတစ်ဖြက်လောကုတ္တရာစိတ်ချင်းရှိစိတ်ကျယ်40ကိုတစ်ဖြက်ဖြတ်ထားတာကိုတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျမတို့ရဲ့စေတသိက်ပိုင်းတံမျိုးကနည်းဆိုဒီမှာစေတသိက်ကိုမူတည်၍စိတ်ဖြင့်ရှင်သောနည်းဖြစ်ပါတယ်အဲ့လဝဲဘက်ကစေတသိက်တွေနဲ့အဲ့စေတသိက်တွေရှင်နိုင်သမျှစိတ်ပေါင်းကိုရှင်တဲ့နည်းဟာတံပြောကနည်းပဲဖြစ်ပါတယ်အဲ့ဓမ္မမိတ်ဆွေများဆက်ပြီးပူဇော်တဲ့အခါမှာပထမအဆုံးတွေ့တာကဖတ်တာဝေဒနာဝေဟုတွေ့ရင်ဝေဒနာလို့ပူဇော်ပါမယ်အဲ့တော့ဖတ်တာဝေဒနာတင်ညာအဲ့မှာတာရဲ့ညာကြီးရဲ့ဖြစ်ပါတယ်ဒါကြောင့်မတညာလို့မဖတ်ပါဘူးတင်ညာလို့ဖတ်ပါမယ်ပြီးတော့စေဒနာအခရာအေလေးကိုတွေ့တဲ့အခါမှာဓမ္မမိတ်ဆွေများကဧကကတာလို့ပူဇော်ပါမယ်ဒီမှာရေးပြထားပါတယ်ဧကကရာပါအေးပြီးသွားလို့ရှိရင်ဇီဇီဆိုလို့ရှိရင်ဇီဝိတိန်တရေလို့ပူဇော်ပါမယ်ဘိုက်ဘုတ်မှာရေးပြထားပါတယ်မနာလို့တွေ့လို့ရှိရင်ဓမ္မမိတ်ဆွေများကမနတိကာရလို့ပူဇော်ပါမယ်ဒါကြောင့်မလို့ကျမတစ်ခေါက်ပူဇော်ပြပါမယ်ဖတ်တာဝေဒနာတင်ညာစေရနာဧကကတာဇီဝိတိန်တရေမနတိကာရပြီးလို့ရှိရင်ဘောတဗ္ဗစိတ်တဗ္ဗစိတ်တော့တွေ့ရင်အောက်ကနေပြောတဗ္ဗစိတ်တာဓာရဏလို့ပူဇော်ပါမယ်တဗ္ဗစိတ်တာဓာရဏစေတသိက်9ပါးတစ်ခေါက်ပြန်ပူဇော်ပြပါမယ်ဖတ်တာဝေဒနာတင်ညာစေရဏဧကကတာဇီဝိတိန်တရေမနတိကာရပေါတဗ္ဗစိတ်တာတာဒရဏစေတသိက်9ပါးဓမ္မမိတ်ဆွေများတစ်ခေါက်လောက်ပူဇော်ပေးပါဘာဝေဒနာပညာစေရဏ
ေကေကတာဇီဝိတိန္ဒရေမနတိကာရာဘောင်းတဘစိတ်တာတာဒရဏစေတသိက်ခொနပါအဲ့ဒါပြီးတစ်ဖြက်ဆင်းပါမယ်မြင်းတုံးလေးတားထားပြီးတော့တွဲကြောင်ဘလို့နောက်တစ်ဖက်ကကြီးလိုက်တဲ့အခါမှာဓမ္မမင်းစီရဲဇာမှာကန့်လန့်လေးဆွဲထားတာကပကိန်း6ဆိုတာတွေ့ပါမယ်အပကိန်းပကိန်းစေတသိက်6ပါးကိုပူဇော်มาဖြစ်ပါတယ်ကျွန်မတစ်ခေါက်ပူဇော်ပြပါမယ်ဝီကျဲဝိสารာအဒီမောက်ခဝီရိယပီတိစန္ဒဘောင်းပကိန်းစေတသိက်6ပါးဓမ္မမိတ်ဆွေများတစ်ခေါက်လောက်ပူဇော်ပေးပါဝီကျဲဝိสารာအဒီမောက်ခဝီရိယပီတိစန္ဒဘောင်းပကိန်းစေတသိက်6ပါးပကိန်းစေတသိက်6ပါးလဲပြီးသွားရောဓမ္မမိတ်ဆွေများဇာတ်ရဲမှာတွေ့ရတဲ့အတိုင်းပဲ line to room မဲမဲနဲ့ပိတ်လိုက်ပါတယ်ပိတ်ထားတဲ့အတွက်ကြောင့်မလို့ကျမတို့က line to room မဲမဲရဲ့ပုံမှန်ရှိတဲ့စေတသိက်တွေကိုပြန်ပေါင်းပါမယ်တပ္ပစိတ်တာတာဒရဏစေတသိက်ခொနပါပကိန်းစေတသိက်6ပါဘောင်းအညသမန်စေတသိက်73ပါတစ်ခေါက်လောက်ပူဇော်ပေးပါသဗ္ဗစိတ်ာသာဒရဏစေတသိက်ခொနပါပကိန်းစေတသိက်6ပါဘောင်းအညသမန်စေတသိက်73ပါဒီကြည့်ဓမ္မမင်းဆွေများရပါလားတစ်ခေါက်လောက်ပြန်ပူဇော်ကြည့်ပေးပါသတ္တသတ္တဝေဒနာပညာစေရဏဧကခတာဇီဝိတိန္ဒရေမနတိကာရပေါင်းတပ္ပစိတ်တာတာဒရဏစေတသိက်ခொနပါဝီတေဝိสารာအဒီမောက္ခဝီရိယပီတိစန္ဒပေါင်းပကိန်းစေတသိက်6ပါတပ္ပစိတ်တာတာဒရဏစေတသိက်ခொနပါပကိန်းစေတသိက်6ပါပေါင်းအညသမန်စေတသိက်73ပါဟုတ်ပါပြီအဲ့ညသမန်းစေတသိက်73မှာတစ်ဖြက်ပြီးသွားတဲ့အခါမှာကျွန်တော်အောက်တစ်ဖြက်ကိုဆင်းပါမယ်။အောက်တစ်ဖြက်ကိုဆင်းတဲ့အခါမှာပထမဆုံးတွေ့တဲ့ကိစ္စမှာမောဟအဟိရိကအာယသွေးတို့နန်းငယ်ရေးချတောင်းမှုနှလုံးစင်တော့သွေးရေးချတတ်မြင်ကဖက်ကြဝါဆွဲတန်လို့ဆိုတဲ့အတိုင်းနန်းငယ်ဝါဆွဲတောင်းမှုတတ်တဲ့အတန်ကိုထွက်ရပါမယ်။အဲ့တော့ဘာဖြစ်သွားမလဲဆိုတော့အာယအာနံငယ်ဝဆွဲတတနုအနုတာဝင်ဘူးရေးပတတက်အနုတက်ပါဆောင်ရေးပအနုတက်ပအနုတက်ပလို့ပူဇော်ပါမယ်။နောက်ဩဒိစ္စအခရာဦးဟာအချောင်းရင်တန်ထွက်ပါမယ်။ဒါရီသက်တော်အချောင်းရင်တတဩတောက်ချဲရေးသတဒီဩဒိစ္စလုံးရင်စဩဒိစ္စအဲ့တော့ဒီမှာတစ်ခေါက်ပူဇော်ပြပါမယ်။မောဟအဟိရိကအနုတ္တပဩဒိစ္စဘာမောစတောစေတသိက်လေးပါတဏီတပ္ပကုတလသာဓရဏစေတသိက်လေးပါတပ္ပကုတလသာဓရဏစေတသိက်လေးပါဓမ္မမိတ်ဆွေများရပါလားရပါလားမောဟအာဟိရိကအနုတ္တပဩဒိစ္စဘာမောစတောစေတသိက်လေးပါတဏီတပ္ပကုတလသာဒရဏစေတသိက်လေးပါဓမ္မမိတ်ဆွေများရဲ့တစ်ခေါက်လောက်ပူဇော်ပေးပါမောဟတဖြက်ပြီးသွားရင်အောက်တစ်ဖြက်ကိုဆင်းပါမယ်။အောက်တစ်ဖြက်ကိုဆင်းသွားတဲ့အခါကျတော့ဒီအကွက်မှာကျတော့သုံးခုပေါင်းဖြစ်နေပါတယ်။ပထမအကွက်ကလောဘ။လောဘပြီးတော့ဒိဋ္ဌိ။ထောက်မဲမှာလေရစ်ပါတဲ့အတွက်ကြောင့်မလို့တတလင်းချင်းနဲ့ထောက်မဲနဲ့စစ်ထားဖြစ်သောကြောင့်ဒါရီလေးဒါရီလုံးတင်တတ်တာဒိတ်ထောက်မဲလုံးတင်ဌိဒိဋ္ဌိ။နောက်မာနလောဘဒိဋ္ဌိမာနပေါင်းလော်တရီစေတသိက်သုံးပါးတစ်ခေါက်ပူဇော်ပြပါဦးမယ်လောဘဒိဋ္ဌိမာနပေါင်းလော်တရီစေတသိက်သုံးပါးဓမ္မမိတ်ဆွေများပြတစ်ခေါက်လောက်ပူဇော်ပေးပါလောဘဒိဋ္ဌိ
lottery set a day, Doma, Bidore, Kama, not to be a good sim, mommy. Not a Piaoji, but a mouthful to Raga, Kalarema, Jitara, Timazin, Kalanka, Glima, Jitara, but a Madriama, Tota. Not to Kuga, Akia, Ie, Taji, Chata, Akia, E, Taji, Soro, Talibo, Nalon, Sintajim, Tibare, Nalon, Sintara, the Jamlo, Nalon, Sinli, a Ted Twin, Tapin, Yakan, Sura, Tai. ตาณလုံးมาตะလုံးอ่ะอัตถ์ဖြစ်သွားပါမယ်အရှိကဤနဲ့တာကိုတက်လိုက်တော့အလုံးတင်တတ်တတ်တန်ထွက်သွားပြီးတော့အိတ်လို့တန်ထွက်ပါမယ်နောက်ကတာကလေးနဲ့ရေးချနေကတာရေးချတာဧတာနောက်တစ်ခုကမယေသတ္တမစ္ဆာလင်ယေသမစ္ဆာရာဂောလုံးတင်ရိမစ္ဆရိယပလေယေဇာရာဂောဆိုရင်ရာတန်ထွက်ပြီးတော့ယပလေဆိုရင်ရာတန်ပူဇော်မှာဖြစ်ပါတယ်မစ္ဆရိယ ဒေါတာဧတာမစ္ဆရိယနောက်တစ်ခုကကာယီချောင်းဝင်ကတ္တာကုတ်ကာယီချောင်းဝင်သတ္တကုတ်ကုတ်ကုတ်စာလုံးရင်စကုတ်ကုတ်စဒေါတာဧတာမစ္ဆရိယကုတ်ကုတ်စဘောင်းဒေါစတုံးစေတသိက်၄ပါးဓမ္မမိတ်ဆွေများတစ်ခေါက်လောက်ပူဇော်ပေးပါ เอาดิเพชรสินมาเมทีนาเมดาวีซีเกษาปองไล่ดอ3มาผิดตัวจองบองบองเล่แท้ไปมาเมบองซงตรีเสดะเตยตองมาจม้าตะขอกปูโซเปียบเอาเมทีนาเมดาวีซีเกษาบองซงตรีเสดะเตยตองมาธรรมะเมษุเมียตะขอกลอกปูโซไปบา ပေါင်းဆုံးတရီစေတသိက်၃ပါအဲ့တော့ဆုံးတရီစေတသိက်၃ပါကွက်လဲပြီးရောဒီမှာလိုင်းထူထူမဲမဲနဲ့ပိတ်လိုက်ပြီးဖြစ်တဲ့အတွက်အခုဆိုပြီးသားစေတသိက်တွေတစ်ခေါက်ပူဇော်ပါဒီကွက်ထဲကပြန်ပြီးတော့ပူဇော်ပါမယ်ဘော့စတုံစေတသိက်၄ပါလော်တရီစေတသိက်၃ပါဒေါ့စတုံစေတသိက်၄ပါဆုံးတရီစေတသိက်၃ပါ ပေါင်းအကုသို့စေတသိက်14ပါဓမ္မမိတ်ဆွေများတစ်ခေါက်လောက်ပြန်ပူဇော်ပေးပါမောစတုံစေတသိက်4ပါလော်တရီစေတသိက်3ပါဒေါစတုံစေတသိက်4ပါဆုံးတရီစေတသိက်3ပါပေါင်းအကုသို့စေတသိက်14ပါဓမ္မမိတ်ဆွေများရပါလားအဲ့ဒီတော့ပဲတစ်ခေါက်ပြန်လို့ပူဇော်ကြအောင်ပါစေတသိက်အမိများပထမဆုံး စေတသိက်အမိမိညာဖတ်တာဝေဒနာတိညာစေရနာဧကဂတာဇီဝိတ္တံတရေမနတိကာရပေါင်းတပ္ပစိတ်တာတာဒရနာစေတသိက်ဝိတ္တဝိစာရအတိမောက္ခဝီရိယပီတိသနာ ပေါင်းတကိစေတသိက်6ပါတဘာစေတသာတာရဏစေတသိက်9ပါတကိစေတသိက်6ပါပေါင်းညတမန်စေတသိက်13ပါမောဟအာဟိရိကအနုတ္တပါဩဒိစ္စပေါင်းမောစတုစေတသိက်4ပါတဏိ တဘာကုတလသာဒရနာစေတသိက်၄ပါလောဘဒိဋ္ဌိမာနပေါင်းလောတရီစေတသိက်၃ပါဒေါသဧတာမစ္စရိယကုတ်ကုဆာပေါင်းဒေါစတုစေတသိက်၄ပါသီနာမေတ္တာဝိစီကိစ္စပေါင်းဆုံးတရီစေတသိက်၃ပါ မောစတုစေတသိက်၄ပါလော်တရီစေတသိက်၃ပါဒေါစတုစေတသိက်၄ပါဆုံးတရီစေတသိက်၃ပါပေါင်းအကုသို့စေတသိက်၄ပါပြီးရင်လိုင်းထူထူမဲမဲအောက်ကိုတစ်ဖြတ်စင်ပါမယ်ပထမဆုံးတွေ့ရတာကတော့သောပနသာဒရနာစေတသိက်၁၉ပါးကိုပူဇော်မှာဖြစ်ပါတယ်ဇာလေးကိုကြည့်လိုက်ရင်ဒီမှာစတားလေးကျယ်ပွင့်လေးပြထားတာတွေ့ပါမယ်တတ္ထာ တတိဟီရီအခရာဩရဲ့တောင်းမှုနှလုံးစင်ရဲ့ပါးစောက်နှလုံးစင်
ဲ့တော့ဩဆိုတော့တဝေထိုးအာရေးချအတန်နဲ့ဆင်တူပါတယ်နောက်မှာကတဝင်းမုံနှလုံးဆင်ထားတဲ့အတွက်တလုံးဒီအသက်ဖြစ်သွားမှာဖြစ်ပါတယ်အဲ့တော့တဝေထိုးအာရေးချတတ်တတ်အတန်ထွက်ရပါမယ်အဲ့ဒါဆိုတော့တဝေရေးချတတ်မြင်ကဖက်ကြဝါဆွဲတန်လို့ဆိုတဲ့အတွက်အာဝါဆွဲတတ်တအိုတာဝင်းမူရေးပတ်တကတက်ဥတက်ပါဆောင်ရေးပါဥတက်ပါတထာတတိဟီရီဥတက်ပါအလောဘအဒေါသဒီမှာတာဝင်းမူလေးတွေ့ပါတယ်ဒီမှာတာဝင်းမူရရစ်လေးတာဝင်းမူမှာရရစ်ပါရင်တာဝင်းမူနှလုံးဆင်ထားတာပါရရစ်ကတော့တရဆိုတဲ့အံရဆိုတဲ့အံထွက်တော့တာဝင်းမူရေးတတ်တက်နောက်တစ်လုံးကတောင်ဝင်းဘူးရရက်ကတရရရောက်ကရရရက်ကရတန်ထွက်လိုက်တော့တောင်မေးတတကတက်တောင်မူရေကတောင်မူရေရောက်ရောက်ရတရတက်တရတက်တရလို့ဆိုရပါမယ်တက်တရပြီးတော့ဒီဘက်ကမမရဲ့ဘေးနားမှာဇာမြင်ဆွဲနဲ့ဇာခွဲလေးနဲ့ဇာမြင်ဆွဲနဲ့ဆင့်ထားတာကိုတွေ့ရပါမယ်မရေးဇတ်တကမိတက်တရမိသမင်းဆွေတတကဇတတရမိဇတတောင်မူရေချာတာတတရမိဇတတာတတရမိဇတတာအဲ့ခုနပါပြီးသွားတဲ့အခါကျတော့လက်သေးခွင်းလေးရှိပါတယ်လက်သေးခွင်းထဲမှာပတ္တတိလဟုတာမုဒုတာကံမိညတာပါဂုံညတာဥစုကတာလက်သေးခွင်းလေးရမှာကာယစိတ်ဓာနှစ်ချက်ဆိုလို့ရေးထားပါတယ်ဆိုလိုတာကတော့လက်သေးခွင်းထဲမှာရှိသောဒီတရားတွေကိုကာယနဲ့တစ်ခါဆိုရပါမယ်စိတ်ဓာနဲ့တစ်ခါဆိုရပါမယ်ကာယနဲ့ဆိုရင်ဥမာပတ္တတိပတ္တတိဆိုရင်ကာယပတ္တတိပါယတတပတ်တာယထတကတတ်တတ်ပတ္တတိကာယပတ္တတိစိတ်ဓာပတ္တတိလဟုတာဆိုရင်လေကာယလဟုတာစိတ်တာလဟုတာမုဒုတာဆိုရင်လေကာယမုဒုတာစိတ်တာမုဒုကံကာယမတ္တကံမာယေညာကြီးဆိုရင်ညာလေးနှလုံးဆင်ထားတာဖြစ်ပါတယ်ညာနှလုံးဆင်ထားတာဖြစ်သောကြောင့်တလုံးသည်မဖြစ်သွားမလဲဆိုတော့အသက်ဖြစ်သွားပါမယ်အာကာကြီးမတ္တကကံမာယေညာလေးသက်မင်းညာလေးရညကံမင်းညတောင်ဝင်းဘူးရေချတာကံမင်းညတာကာယစိတ်ဓာတ်နှစ်ချက်ဆိုတော့ကာယကံမင်းညတာစိတ်ဓာတ်ကံမင်းညဒီမှာလဲဒီတိုင်းမှာပဲပါဆောင်ရေချပါခေါငယ်ချောင်းငယ်ညာကြီးဆိုတော့ပါဠိမှာညာကြီးဆိုရင်ညာလေးနှလုံးဆင်ထားခြင်းဖြစ်သောကြောင့်ကားငယ်ချောင်းငယ်ညာလေးသက်ကိုဂုံလို့ဖတ်ပါမယ်ပါဂုံညတာပါဂုံညတာဆိုရဲတရားကိုကာယစိတ်ဓာတ်နှစ်ချက်နဲ့တွဲလိုက်တော့ကာယပါဂုံညတာစိတ်ဓာတ်ပါဂုံညတာနောက်ဆုံးတစ်ပြက်ကဥစုကတာဥစုကတာကိုကာယစိတ်ဓာတ်နဲ့တွဲတဲ့အခါမှာကာယဥစုကတာအတချောင်းရင်ဥတံဖြစ်တဲ့အခါမှာအလေးကိုပယ်ပြီးတော့ဒီဘက်ကရပ်ပလက်နဲ့တချောင်းရင်ကသွားတွဲမှာဖြစ်ပါတယ်။ဒါကြောင့်မလို့ကာယနဲ့ဥစုကတာနဲ့တွဲတဲ့အခါမှာကာယဥစုကတာလို့မဖတ်ပါဘူး။ကာယုရပ်ပလက်တချောင်းရင်ယုဆိုတဲ့အတန်းနဲ့ဖတ်တော့ကာယုဇုကတာ။တော်နည်းတူတော့ပဲစိတ်တော်ကိုတချောင်းရင်လေးကတောင်းဝင်းမှာလာပြီးတော့တွဲလိုက်တော့စာလုံးလုံးတင်တတစိတ်တာဝင်းဘူးရေတချောင်းရင်တုစိတ်တုဇုကတာဒါကြောင့်မလို့သူ့ကိုပူဇော်တဲ့အခါမှာကာယုဇုကတာစိတ်တုဇုကတာရပါလားဓမ္မမိတ်ဆွေများဒါဆိုလို့ရှိရင်သောဗနာတာတာရဏစေတသိက်19ပါးကိုတစ်ခေါက်ကျွန်မပူဇော်ပြပါမယ်တတ္ထာတတိဟိရိဥတ္တပအလောဘအဒေါသတတရမစ္ဆတတာကာယပတ္တတိစိတ်တာပတ္တတိကာယလဟုတာစိတ်တာလဟုတာကာယမုဒုတာစိတ်တာမုဒုတာ
Kaya kaminyata, seita kaminyata. Kaya pagonyata, seita pagonyata. Kayu zugeta, seitu zugeta. Pao tobena tadarana sidete sakuba.ဘောမာကခုနှစ်ပါးတပါးနှစ်ပါး3 4 5 6ခုနှစ်ပါးဒီမှာကအတွဲက6တွဲမှာကာယစိတ်တနှစ်ခုနဲ့တွဲလိုက်တော့12ပါး12ပါးနဲ့ခုနှစ်ပါးစုစုပေါင်း19ပါးတစ်ခေါက်တော့ပူဇော်ကြည့်အောင်ပါဓမ္မမိတ်ဆွေများတဒါတတိဟီရိဥတ္တပအလောဘအဒေါသတတရမစ္ဆတတာကာယပတတိစေတပတ္တိကာယလဟုတာစေတလဟုတာကာယမုဒုတာစေတမုဒုတာကာယကမ္မညတာစေတကမ္မညတာကာယပါကုံညတာစေတပါကုံညတာကာယုစုကတာစေတုစုကတာပေါင်းတော်ပနာတာဒါရဏစေတသိက်စကူဓမ္မမင်းစင်များရပါလားဒါဆိုရင်အောက်တစ်ဖြဲဆင်းပါမယ်တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝဒါဓမ္မမင်းစင်များ ਨੇရင်ဟလာရင်နေပြီးသားပါတာရေးမတတ်တမ္မာရချမှာတမ္မာလို့ဖတ်ပါမယ်တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝဘာဝိရတိစေတသိက်၃ပါးဓမ္မမိတ်ဆွေများတစ်ခေါက်လောက်ပူဇော်ပေးပါရှင်တမ္မာဝါစာတမ္မာကမ္မန္တတမ္မာအာဇီဝဘာဝိရတိစေတသိက်၃ပါးအောက်တစ်ပြည့်ဆင်းပါမယ်ကရုဏာမုဒိတာဘောင်းအပ္ပမညာစေတသိက်နှစ်ပါးတစ်ခါတော့ပြုဆိုပေးပါကရုဏာမုဒိတာဘောင်းအပ္ပမညာစေတသိက်နှစ်ပါးကရုဏာမုဒိတာဘောင်းအပ္ပမညာစေတသိက်နှစ်ပါးအာယေပါဇောက်တတ်တော့အပါဇောက်တလုံးကြတော့အပ္ပမာယေညာလေးသက်မင်းအပ္ပမညာလေးချညာအပ္ပမညာစေတသိက်နှစ်ပါးတစ်ခါတော့ပြုဆိုပေးပါဦးကရုဏာမုဒိတာပေါင်းအပ္ပမညာစေတသိက်နှစ်ပါးအောက်တစ်ပြည့်စင်မမယ်ပညာအမောဟတပါပညာအမောဟတပါပေါင်းပေါင်းလိုက်ပါမယ်သောပနာသာဒါရဏစေတသိက်19ပါးဝိရတိစေတသိက်3ပါးအပ္ပမညာစေတသိက်နှစ်ပါးပညာစေတသိက်တပါပေါင်းသောပနာစေတသိက်25ပါးဓမ္မမိတ်ဆွေများရပါလားအဲဆိုရင်ဒီတိဆုံးမပြီဖြစ်သောကြောင့်ဒီကလန်ပေးထားတဲ့ဒီစရာရုပ်ပြန်ပေါင်းပါမယ်အညတမန်စေတသိက်73ပါးအကုသိုလ်စေတသိက်14ပါးသောပနာစေတသိက်25ပါးပေါင်းစေတသိက်52ပါးဓမ္မမိတ်ဆွေများတစ်ခေါက်လောက်ပူဇော်ပေးပါအညတမန်စေတသိက်73ပါးအကုသိုလ်စေတသိက်14ပါးသောပနာစေတသိက်25ပါးပေါင်းစေတသိက်52ပါးတစ်ခေါက်လောက်ပြန်ပြီးတော့ပူဇော်ကြရအောင်ပါပထမဆုံးစပြီးတော့ဒီနေ့ဆိုသွားတာကစေတသိက်ပိုင်းတံပြောဂနီပထမအဆုံးဆိုသွားတာကတံစေတသိက်အင်္ဂါ၄ပါးတံပြောဂအင်္ဂါ၄ပါးဓမ္မမိတ်ဆွေများတစ်ခေါက်လောက်စာအုပ်လေးကိုကြည့်ပြီးတော့ပူဇော်ပေးပါအေကုပ္ပါဒာစိတ်နဲ့အတူဖြစ်ခြင်းဧကနိရောဓာစိတ်နဲ့အတူချုပ်ခြင်းဧကရမဏစိတ်နှင့်အာယုန်တူခြင်းဧကဝိတုကစိတ်နှင့်မြာတူခြင်းဘောင်းစေတသိက်အင်္ဂါ၄ပါးတံပြောဂအင်္ဂါ၄ပါးနားပါလား
ပြီးတော့စေတသိက်အမိများပထမဆုံးဆိုမှာကသဗ္ဗစိတ်တာတာရဏစေတသိက်ခုနှစ်ပါးတစ်ခါတော့ပြောကြည့်အောင်ပါဖတ်သာဝေရဏတိညာစေရဏဧကကတာဇီဝိတန္တရေမနတိကာရပေါင်းသဗ္ဗစိတ်တာတာတာရဏစေတသိက်ဝိတေဝိสารာအဒီမောခဝိရိယပိတိစန္ဒဘောင်းပကိစေတသိက်6ပါးတပ္ပစိတ်တာသာဒရဏစေတသိက်9ပါးပကိစေတသိက်6ပါးဘောင်းအညသမန်စေတသိက်7တပြည့်စင်ပါမယ်မောဟာအာဟိရိကာအနုတ္တပါဥဒိစ္စဘောင်းမောစတုစေတသိက်၄ပါတေနိတ္တဘာကုတလသာဒရဏစေတသိက်၄ပါလောဘဒိဋ္ဌိမာနဘောင်းလောတရီစေတသိက်၃ပါဒေါသအိတ်တာမစ္ဆရိယကုတ်ကုဆာဘောင်းဒေါစတောစေတသိက်၄ပါးသီနာမေတ္တာဝိစီကိစ္စဘောင်းဆုံးတရီစေတသိက်၃ပါးမောစတောစေတသိက်၄ပါးလောတရီစေတသိက်၃ပါးဒေါစတောစေတသိက်၄ပါးဆုံးတရီစေတသိက်၃ပါးဘောင်းအကုသိုလ်စေတသိက်၁၄အောက်တစ်ပြည့်စင်မမယ်တတိဟိရိဥတ္တပအလောဘအဒေါသတတရမစ္ဆတတာကာယပတ္တိစိတ်တပတ္တိကာယလဟုတာစိတ်တလဟုတာကာယမုဒုတာစိတ်တမုဒုတာကာယကံမိညတာစိတ်တာကံမိညတာကာယပါကုံညတာစိတ်တာပါကုံညတာကာယုစုကတာစိတ်တုစုကတာဘောင်းသောဗနာသာဒရဏစေတသိက်19ပါးတမ္မာဝါစာတမ္မာကမ္မန္တာတမ္မာအာဇီဝဘောင်းဝိရတိစေတသိက်3ပါကရုဏာမုဒိတာဘောင်းအပ္ပမညာစေတသိက်နှစ်ပါးပညာအမောဟတပါပညာအမောဟစေတသိက်တပါးသောဗနာသာဒရဏစေတသိက်19ပါးဝိရတိစေတသိက်3ပါးအပ္ပမညာစေတသိက်နှစ်ပါးပညာစေတသိက်တပါဘောင်းသောတနာစေတသိက်25ပြန်ပေါင်းပါမယ်အညာသမန်စေတသိက်73ပါအကုသိုလ်စေတသိက်24ပါသောတနာစေတသိက်25ပါဘောင်းစေတသိက်52ပါမမင်းဆွေများဒီနေ့ကတော့ဆိုယူလေးရတလောက်ပါပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေကိုယ်စိတ်နဲ့ဖြာချမ်းမာချမ်းသာကြပါစေ၄ရက်၈လ2009ခုနှစ်ကျမတို့ဘီးတမာပထမဆင့်တင်းကြို၉ဘိုင်းရှိတဲ့ထဲကပထမဆင့်မှာအောက်တင်းကြို၉ဘိုင်းပါပါမယ်တင်းကြို၉အောက်၃ဘိုင်းမှာအခုကျမတို့စိတ်ပိုင်းပြီးခဲ့ပြီဖြစ်ပါတယ်အခုဒီကနေ့စိတ်တသိပိုင်းစမှာဖြစ်ပါတယ်စေတသိက်ပိုင်းကိုလေ့လာတဲ့အခါမှာဒီကနေ့ပထမအချိန်အနေနဲ့စေတသိက်တွေ52ပါးရဲ့အမိတွေစေတသိက်52ပါးရဲ့အမိတွေကိုဇယားနည်းနဲ့ဆိုသွားတာဒါပထမလွှာဖြစ်ပါတယ်နော်ဒါပထမလွှာအဲ့ဒီမှာစေတသိက်52ပါးကိုလေ့လာပြီးဆိုတက်ပြီးဆိုရင်သူ့ရဲ့ဓမ္မမိတ်ဆွေများတစ်ခါမှမလေ့လာဘူးသေးတဲ့ဓမ္မမိတ်ဆွေအစ်စ်များအနေနဲ့စေတသိက်52ပါးရဲ့အမိလေးတွေသည်နည်းနည်းလေးမှတ်ရခဲ့နေတတ်ပါသေးတယ်။နောက်ကြာသွားလို့ရှိရင်တော့နှုတ်ကြိုးသွားပါလိမ့်မယ်။ဓမ္မမိတ်ဆွေများကအဲ့ဒီမှာသူတို့ရဲ့အတန်အတွက်မှန်ဖို့လိုပါတယ်။အတန်အတွက်မှန်ဖို့လိုတယ်။အခုလောလောဆယ်မှာအတန်အတွက်မှန်မှစလုံးပေါင်းတွေရေးတတ်မှာဖြစ်ပါတယ်။အဲ့တော့စလုံးပေါင်းတွေလည်းအရေးကြီးပါတယ်။အဲ့ဒီစလုံးပေါင်းတွေရဲ့
အဓိပ္ပာယ်ကိုအခုကျမတို့ဆက်ပြီးတော့လေ့လာမယ်အဓိပ္ပာယ်တွေသင်နေရင်းနဲ့လဲစလုံးပေါင်းနေဘယ်လိုပေါင်းသွားမယ်နောက်တစ်ခါဒီသဘောတရားတွေဒီဓမ္မမေဆွေတို့အနေနဲ့ဇယားထဲမှာပါတာစောက်ထဲမှာပါတာလိုက်ဖက်တာမဟုတ်ဘဲနဲ့ကိုယ့်ခန္ဓာမှာဒီသဘောတရားမျိုးဓမ္မမေဆွေများအကုန်လုံးဖြစ်ထူပြီးသားဖြစ်ပါတယ်။နောက်ဖြစ်ခဲ့ဘူးတဲ့နေရာမှာဒီဘဝမှာလဲတင်နာလေတဲ့အချိန်ကနေစ
ကောင်းတဲ့စိတ်တွေဖြစ်တာလေတီးခွေလိမ့်မယ်ကောင်းတဲ့စိတ်တွေကုသိုလ်စိတ်တွေလည်းဖြစ်ဖူးမယ်မကောင်းတဲ့အကုသိုလ်စိတ်တွေလည်းဖြစ်ဖူးမယ်တေချာတာကတော့ကောင်းတဲ့ကုသိုလ်စိတ်ပေါင်း 28ပါးကတော့မဖြစ်ဘူးတဲ့အကုသိုလ်စိတ်ဆိုတော့မရှိဘူးထင်ပါရဲ့ဟုတ်ပါလားကျမတို့မှာစနေပါလုံးဘယ်အချိန်ဖြစ်လဲလို့မေးရင်တတိမထားတဲ့အချိန်တိုင်းမှာဖြစ်နေလားမဖြစ်နေဘူးလားအရင်တော့ဆိုရင်အကုသိုလ်စိတ်ဖြစ်လို့ဖြစ်မှန်းတောင်မသိဘူးအခုဆိုရင်လည်းတေယုတ်ခွဲလို့တက်လာလိမ့်မယ်အခုဖြစ်သွားတဲ့အကုသိုလ်စိတ်ဒီလိုချင်တတ်မှန်မှုကိုအရင်ခံတဲ့လောဘမှုစိတ်ပဲ အခုဖြစ်တာကတော့ခက်ထန်ကြမ်းတမ်းမကျေနပ်မှုအခြေခံတဲ့ဒေါသမှုစိတ်ပဲအခုဖြစ်နေတာကတော့တွေ့ဝေနေတဲ့မတိတတ်တဲ့မောဟမှုစိတ်ပဲအခုလောဘမှုစိတ်ရှိပါဆိုရင်လည်းဘယ်စိတ်ငှားရဖြစ်သွားတဲ့လောဘမှုစိတ်ဒီဘယ်ဒီဂရီဘယ်အဆင့်လောက်ရှိတယ်လဲဆိုတာတော့ဓမ္မမိတ်ဆွေများစုံယိုးတွေစုံနေဖို့မဟုတ်တော့ဘဲနဲ့ကိုယ်ခန္ဓာနဲ့တိုက်ပြီးတော့ကိုယ်ခန္ဓာမှာဖြစ်တဲ့တရားက
င်းကိုသဘာဝအလိုလိုဖြစ်တဲ့ဒေါသမူလားသူများတိုက်တွန်းမှုကြောင့်ခြေခံပြီးဖြစ်သလားဒေါသမူစိတ်ကိုဆန်းစစ်ရင်ဒီနှမျိုးပဲဆန်းစစ်လို့ရလိမ့်မယ်မောမှုစိတ်တွေဖြစ်ရင်လည်းကျမတို့အားလုံးမှာတော်တော်များများဖြစ်တဲ့မောမှုစိတ်ကတော့ဒုတိယမောဟမှုစိတ်ဖြစ်ပါတယ်ဩဒိစာနဲ့ရှင်းနေတယ်ဩဒိစာတံပြုတ်စိတ်စိတ်တွေတွေးဝေးပြန့်လွင့်နေတယ်ညင်မြင်တော့လဲတိတိပပမသိကြားပင်ကြားနေတော့လဲတိတိပပမသိခဏီတူစွာစားပင်စားနေတော့လဲတိတိပပမသိတခါတလေများထိုင်းမင်းထိုင်းနေတော့လဲကိုထိုင်းနေမှန်းအောင်သိရလားမသိဘူးစိတ်တွေပြန့်နေအဲ့ဒါဩဒိစာမောမှုတခါတရံဆိုရင်ပိုတောင်းဆိုးသေးတယ်ဖျားရှိခိုးနေတယ်ရှိခိုးကမတ်တက်ပဲဟုတ်လားပါဇက်ကဆိုကမတက်တာဆိုသွားတယ်တေချာမသိတာတွေရောမရှိဘူးလားအခုစားရည်သေးနေတယ်သင်နေတော့လဲတိတိပါပါမသိဆိုကျွန်တော်တို့မှာအဖြစ်များဆုံးမောမှုစိတ်ဒီဩဒိစာတံပြုတ်စိတ်ပါပဲဒီသဘောလေးတွေကိုစမ်းစစ်ခွင့်ရမယ်အခုပို့တိုးပြီးသိလာရမှာကအာဟုသူစိတ်တွေကိုလေ့လာတဲ့နေရာမှာအာဟုသူစိတ်ပေါင်း12ပါအာဟုသူစိတ်12ပါးမှာစိတ်ကြီးပဲဖြစ်အောင်အာဟုသူစိတ်တွေဖြစ်အောင်ခြေလှယ်တတ်တဲ့သဘာဝရှိနေတယ်အဲ့ဒီသဘာဝသည်စေတသိက်တွေလေဒါဆိုရင်စေတသိက်ဆိုတာစိတ်ကိုမိပြီးတော့စိတ်ကိုချေလည်တတ်တဲ့သဘာဝရှိတဲ့အထဲမှာမှအကုသိုလ်စိတ်12ပါးဖြစ်အောင်ချေလည်မဲ့စေတသိက်အုပ်စုသည်အခုနကဓမ္မမိတ်ဆွေများပူဇော်လိုက်တဲ့စေတသိက်52ပါးမှာအုပ်စုဤ3အုပ်စုတွေ့လိမ့်မယ်ပထမတအုပ်စုကအညာသမန်းစေတသိက်23ပါးဒုတိယတအုပ်စုကအကုသိုလ်စေတသိက်14ပါးတတိယတအုပ်စုကသောဘနစေတသိက်25ပါးအဲ့ဒီထဲမှာမှာအကုသိုလ်စေတသိက်14ပါးသည်အကုသိုလ်စိတ်12ပါးဖြစ်အောင်ခြေလည်လိုက်တာပဲ။ဒါဆိုရင်အကုသိုလ်စိတ်12ပါးလို့ပူဇော်လိုက်တယ်။အဲ့ဒီမှာအခုထပ်တိုးပြီးသိရမှာအကုသိုလ်စိတ်12ပါးဖြစ်အောင်အကုသိုလ်စိတ်တွေဖြစ်လာအောင်စိတ်ကိုမှီပြီးတော့စိတ်ကိုချေလည်တတ်တဲ့စေတသိက်တွေထဲမှာအကုသိုလ်စေတသိက်14ပါးကြောင့်အကုသိုလ်စိတ်12ပါးဖြစ်လာရတယ်လို့သိရတယ်။ဓမ္မမိတ်ဆွေတို့ကျမတို့ရဲ့တန်တန်မှာအကုသိုလ်စေတသိက်14ပါးဒီဘလို့သဘောတွေလဲဆိုတာတော့ဆက်ပြီးလေ့လာရင်သိလိမ့်မယ်။ဒါဆိုရင်အခုနောက်ပိုင်းကျရင်စေတသိက်တွေကိုလေ့လာခွင့်ရသွားပြီဆိုရင်လေဓမ္မမိတ်ဆွေများအကုသိုလ်စိတ်ဖြစ်လာတယ်လို့ကိုကသိလိုက်မယ်။လောဘမှုစိတ်ဖြစ်လာတယ်လို့ထပ်တိုးသိမယ်။ဒေါသမှုစိတ်ဖြစ်လာတယ်လို့တိုးသိလိမ့်မယ်။မောဟမှုစိတ်ဖြစ်လာတယ်လို့သိခွင့်ရတဲ့အခါမှာကွဲကွဲပြားပြားအကုသိုလ်စိတ်တောင်မှခွဲခွဲပြားပြားသိခွင့်ရမယ်။သိလာတဲ့အကုသိုလ်စိတ်မှာမှလောဘမှုစိတ်ဖြစ်လာရင်ကိုယ့်ရဲ့လောဘမှုစိတ်ထဲမှာအကုသိုလ်စိတ်တသိက်တွေထဲကဘယ်စိတ်တသိက်ကြောင့်ဒီလောဘမှုစိတ်ဖြစ်တယ်လဲဆိုတာစမ်းသိခွင့်ရလိမ့်မယ်။ဒေါသမှုစိတ်ဖြစ်တာတောင်မှဒီဒေါသမှုစိတ်သည်ဘလို့အခြေခံပေါ်မူတည်ပြီးတော့ဒေါသဖြစ်တာလေဒါလေးတွေခွဲခွင့်ရလိမ့်မယ်ဒ
Rajang, goodiari, tene kama, be the ma, surega. Talon to get it, dama diari, tenyama, dama duri, dama lune, talone, demario, tenyama, pity, dreja, diari, lilare, lilare, demame, she do the cocanane, sabi lila, sejemari. And also, Lulu Gugunele, mammy, dwali me, mammy, only magao, ba, joges, she lam, lesui, pilla, rima, name, dada, dwavi. Oh, Nama Pini Radi, Magone the Bohi, Lubioile, Magone say Dipini Babo La Luti, Eri Magone Sema, Pedro Bocelli, Dwadale Luti Line, Together, Jamame Siro Jamaru, the Piazu Zule Hogere, Taba Babada Akrena, Lubiotari, Taba Loso Gono, Babada Agudo de Yarugu, Akrena Mabuvani, Magamu de Miao, Mabuvane, Lubioi, Magamu Suradi, Sema, Magone say Mishula. Say the day, Malay, Magone, say the Chelame, say the day, Lechivisoro, Magamu, the Agudo, say the say the Agudo, Penda, throw the Yandu Basura, Tibo Sura, throw a jungle, Senator Tibo or Mlula, or throw it the Bola Canary, below she the lay, she lying below the Wawa, she the lays, Lila Rome. Lila, my dear, di bonine, Tidiari, the Pita Balalo, Tila, Matadi Magamu, di the Bobby Lai, Magamu, Yeso, Gamagone, Tibi Suroma, throw Chilla, and you throw Mwimi Wama Mobu, then by Taya Mamo, Balo Amle. เป็ดเปียอะไรมั้ยดาซวยอกุโตใส่ไม่ผิดอ๋อไม่รู้เป็ดอ่ะมั้ยอกุโตใส่แต่ตีติปะทานะจ๋าเลยอกุโตใส่แต่14บากูตบอดิตีพี่တော့ตู้ก็เป็นนายเองอกุโตใส่ผิดอ๋อตู้เฉเลอุ้มล่ะไม่เฉเลတော့ดาใบแม้บวชตันเตียจะช่าลงอกุโตมันกุโตมันน่ะคว่ไม่ตีเว้นหนีแกยาล่ะตันเตียฤเนี่ยฉีบี้ပြောล่ะคณะยัดไล่ป่าวดีบวชดอมมาดีเตียฤอยู่สนิทจะลีลากุยไม่ย่าได้เฉยมา อีกากุตุอกุตุรังคว่ไม่ติเบเนนิเกยาราริยอมชิวล่ะอะนี่โหลนี่ผิดลาบีสวยอะคูตีกွင့်ย่าတော့มั้ยตีกွင့်ย่าอ๋อบ่หลบบีเลยสอเต็มบีโกเต็มบีสอยินตีတော့มั้ยตีลาบีตรุตะบาวะอะยินซงตีอ่ะมั้ยมะก้าวนาริโอเปยอ่ะมั้ยสอละขณะทามะก้าวมั้งกะบะโลมะก้าวมั้งเลยสอสินิจาตีมาถ้าจังโธตาผิดตวายินโธตาผิดมันติโลภผิดตวายินโลภผิดมันติโลภโธตาริอะเฉคันยินโลภอะเฉคันยินโลภมุเสยผิดတော့มั้ย โดดาอาชีคันยินโดดมุเสยผิดတော့มั้ยโมหะอาชีคันยินโมหะมุเสยผิดတော့มั้ยดีสิทธิ์เดดีมะก้าวมันตีတော့แลไอ้สิทธิ์ผิดมั้งกูเห็นซုံးตีอ่ะตีเปตีเปตีเปมานอกบ้านจ่ายอ๋องารู้ไม่ตีไล่ได้เฉยมาดีสิทธิ์จี้ดิอาจารย์ผิดนี่บาล่ะอะกูตีไล่ตาเนี่ยผิดတော့ผิดตัวบีบีตีไล่ยินตัวจ้าๆไม่ผิดတော့จ้าๆไม่ผิดတော့เราอะยะสกาเนี่ยบอกผิดจ้อไม่ใช่หรอกบ่ผิดจ้อไม่ใช่มะ ตรุตะเพียเพียจีนเอาซงเอาซงเอาซงตรุเป็นไหนเนี่ยสิเป็นไหนเล่าอ๋องก็เลยกู้มาเป็นไหนซวนเนี่ยกู้ตัวเอ็นอาร์ดิชิบอมโลล่ะถ้าส่วนกู้ตัวใส่ดิพี่อ๋องเลยเฉลยแม่ใส่ตะไดดิชิได้เลยไอ้นี่ใส่ตะไดดิอ่ะตอบนะใส่ตะไดดิเว้ยตอบนะใส่ตะไดสุดเลยอ่ะติ่นเตก้าวหมุนเนี่ยใส่ตะไดอุสุดีใส่ตะไดดิเฉลยไล่จมารู้เยใส่ดิติ่นเตเลยใส่ตะก้าวหมุนเนี่ยใส่ดิผิดล่ะเลยแม้ถ้าจังดีใส่ตะไดอุสุดต้องอ
ကောင်းတဲ့အတွက်ကြောင့်သူတို့ကိုဖြစ်အောင်မွေးမြူရမယ်တရားဒါကြောင့်အာကုသိုလ်စေတသိက်တို့ဒီစိတ်ကိုမှီရင်အဲ့ဒီစိတ်ဒီမကောင်းတဲ့စိတ်အပြစ်ရှိတဲ့စိတ်တွေဖြစ်တဲ့ကြောင့်စိတ်ကိုမှီတဲ့စိတ်ရဲ့အငြင်းအကြေးအုပ်စုတွေဆိုတာအာကုသိုလ်စေတသိက်လေးပါပဲစိတ်တွေကိုကောင်းမွန်မြင့်မြတ်အောင်လုပ်တဲ့စေတသိက်အုပ်စုကတောပနာစေတသိက်ဒီအုပ်စုနဲ့စုလို့တိဖို့လိုလားမလိုလားအဲ့တော့လော
ဟုတ်ပြီနော်ဒါဆိုရင်ကျမတို့ဝိုက်ဖို့မှာကြိုရေးထားပြီးဖြစ်ပါတယ်ဒီနေ့သင်မဲ့အပိုင်းဒီသင်ကြိုကိုးပိုင်းရှိတဲ့ထဲမှာလေဒုတိယအပိုင်းဆိုတာသိထားခဲ့ဖို့ဖြစ်ပါတယ်ဒါဆိုရင်စေတသိက်ပိုင်းလို့ခေါင်းစဉ်တက်လိုက်တဲ့နေရာမှာဒုတိယသင်ကြိုကိုးပိုင်းမှာအောက်သုံးပိုင်းမှာဒုတိယမြောက်အပိုင်းလို့သိရမယ်ဒါဆိုရင်စေတသိက်ဆိုတဲ့စကားလုံးဒီပါဠိအနေနဲ့ပြောရင်ဘယ်က
เสด็จติกาสุเรปาลีอะลาเรอะตวยตู้โกปาลีโกญะมาหมู่ปิ่วไล่บีปาลีโกมุยินไตมะทาโรปาลีผิดไล่บีโซยิอัตตินไล่เดปาลีโกตัดไล่ตาบ่ตัดตินไล่เดอะคามาเสด็จติกาสาผิดละเสด็จติกาโซราบาเลลุบอกยิงไส้โกหมี่ล้วยไส้โกเฉเลดะเดตะบ่ดิมาเน่เฉ่บาตัวเด เสด็จได้โซราบาลุตะเลยโซยิไส้ไม่ชีเวဖြစ်လို့ကိုမရအောင်ဒါကြောင့်စိတ်ကိုမှီ၍လို့တုံးထားတဲ့အတွက်စိတ်ကိုအမှီပြုရမယ်စိတ်ဆိုတဲ့အမှီမရှိရင်သူဖြစ်လို့မရတဲ့အတွက်စိတ်ကိုမှီပြီးရင်သူကဘာပြန်လုပ်လဲဆိုရင်သူမှီလိုက်တဲ့စိတ်ကိုပဲခြေလေပြလိုက်တယ်ခြေလေလိုက်တဲ့အတွက်ကောင်းတဲ့စိတ်တသိတွေဖြစ်ခဲ့ရင်ကောင်းတဲ့စိတ်ဖြစ်အောင်ခြေလေလိုက်တယ်မကောင်းတဲ့စိတ်တသိအုပ်စုဖ
ဒီဘီစိတ်ကိုချက်လဲတာကိုအထကထာဆရာတွေဒီကဆရာတွေအစရှိတဲ့ဆရာမြားကဥပမာပေးကြတယ်စိတ်ဆိုတာဒီအာယုံကိုရအောင်ယူပြီးဒီပဲဒီပါတယ်အဲ့ဒီစိတ်ဒီဘာစိတ်မဲဆိုအာယုံကိုရအောင်ယူပြီးတည်တဲ့တဲ့သဘာဝပဲရှိတယ်ကောင်းတဲ့စိတ်တွေမကောင်းတဲ့စိတ်တွေကွဲသွားရတာစိတ်ရဲ့ပွင့်မဟုတ်ဘူး စိတ်တိတ်တရားတွေကြောင့်ဥပမာပေးကြတဲ့အခါစိတ်ဆိုတာအင်မတန်ကြည်လင်နေတဲ့ရေနဲ့ဥပမာပေးတယ်ရေဆိုတာအယောင်မရှိဘူးဒါမြင်လို့ရတဲ့အယောင်မရှိဘူးဒါပေမဲ့ရေမှာကြည်လင်တဲ့သဘောမရှိဘူးလားအဲ့ဒါကြည်လင်မှုတည်းလဲအယောင်မှာပဲဒါကြောင့်အဘိဓမ္မာတွေဆက်တင်ရေမှာလဲအယောင်ရှိတာပဲအနံ့လဲရှိတာပဲအရသာလဲရှိတာပဲသို့တော်သိပ္ပံပညာနဲ့ပြောရင်ရေမှာအယောင်အစင် အနံ့အရသာမရှိပါလို့ပြောကြတယ်ဒါပေမဲ့ထားလိုက်အောင်ဆိုဒီအပိုင်းတွေကရေဆိုတာရုပ်တဘာဝရုပ်တဘာဝဖြစ်နေတဲ့ကြောင့်ရုပ်ပိုင်းကြရင်ထပ်ပြီးတော့ဗုဒ္ဓရဲ့ဟောကြားထားတဲ့အဘိဓမ္မာနဲ့ဆက်လည်လာမယ်အခုလောလောဆယ်တော့ရေရဲ့တဘာဝဒီကြည်လင်တဲ့တဘာဝရှိလားမရှိလားအဲ့ဒီကြည်လင်နေတဲ့ရေလေးထဲမှာစေးနေမှုတ်လေးထည့်လိုက်ရင်အဲ့ဒီရေဒီစေးနေမှုတ်ဒီရေကိုမမိဘဲနဲ
ye go ba yang piang twa si le a ni yang piang twa si le a wa yang mhou the lai yin a wa yang mi mhou mi khan lai ya le ye si a wa ye piang twa me thon ni du so a phyu mhou the lai yin a phyu ye piang twa de a twae chaung ye so ra sait nai du de de sait ta tait de so ra a ni yang sait mhou ni a wa yang sait mhou ni a mae yang sait mhou ni ne du de a twae chaungအဲ့ဒီစေမုံတို့ဒီရေကိုအမိပြုတ်လိုက်ရေအရေကိုအရာမျိုးမျိုးဖြစ်သွားအောင်ချဲလဲသလိုပဲတဲ့ပြောင်းသွားသလိုပဲစေတသိက်ဆိုတာစိတ်ကိုမှီပြီးစိတ်ကိုပြောင်းလဲသွားအောင်ကုသိုလ်စိတ်တွေဖြစ်သွားအောင်ချဲလဲတာကုသိုလ်ဆိုင်ရာစေတသိက်အကုသိုလ်စိတ်တွေဖြစ်လဲအောင်ချဲလဲလိုက်တာအကုသိုလ်ဆိုင်ရာစေတသိက်ထို့နည်းတူစွာအဲ့ဒီအကုသိုလ်စိတ်မှမှလောဘမှုစိတ်ဖြစ်သွားအောင်ချဲလဲတာလောဘရင်းခံတဲ့အကုသိုလ်စိတ်တိတ်ဒေါသမူစိတ်လို့ပြောတဲ့ကရိုးရိုးစိတ်မဟုတ်တော့ဒေါသမူလရှိသောစိတ်ဒေါသဆိုတာစိတ်တိတ်ဒေါသအရင်းခံတဲ့စိတ်လို့ပြောတဲ့အတွက်ကြောင့်ဒီစိတ်ကြီးသည်ဒေါသစိတ်တိတ်ကြောင့်ပြောင်းသွားတာလောဘမူလရှိသောစိတ်ဒေါသမူလရှိသောစိတ်ဝိသိကိစ္စတံပယုတ်စိတ်ဥဒိစ္စတံပယုတ်စိတ်ဒိဋ္ဌိကတတံပယုတ်စိတ်ဒိဋ္ဌိဝိသိကိစ္စစသည်ဖြင့်โซตวาราฤติสิทธิไตนะเมญานะရှင်ยีญาณตัมปิยุสิทธิ์ဟုတ်တယ်လားวีเตวิสาระปิติทุกข์เอกกะราดีဟူသောဇံငါ5ပါးနေတကွာဖြစ်သောပထမဇံစိတ်လို့ပြောစိတ်ကတော့စိတ်ပဲအဲ့ဒီမှာပထမဇံလို့ပြောရင်ပထမဇံဆိုတာဇံငါ5ပါးပေါင်းရမှာဇံငါ5ပါးဒီวีเตวิสาระปิติทุกข์เอกกะราဆိုတာစိတ်တိတ်ดิစိတ်တိတ်5ပါးပေါင်းထားရင်သာဒီဇံအင်္ဂါထိုက်တဲ့စေတသိက်5ပါးပေါင်းရင်အဲ့ဒီစိတ်အဲ့ဒီသဘောတည်ပထမဇံပထမဇံထိစေတသိက်အဲ့ဒီစေတသိက်နဲ့ရှင်တဲ့စိတ်တည်ပထမဇံနဲ့ရှင်သောစိတ်တည်ပထမဇံစိတ်ဒါဆိုစိတ်တစ်ခုစိတ်တစ်ခုတိုင်းမှာစေတသိက်တွေပါနေလားမပါဒါကြောင့်စေတသိက်ရဲ့သဘာဝတည်စိတ်ကိုမှီရတယ်မှီပြီးရင်စိတ်ကိုချယ်လေတတ်တယ်ဒါဆိုရင်ကျမတို့စိတ်89 121မှာဘယ်စိတ်မဲ့ဆိုစိတ်ရဲ့သဘာဝကအစင်းအတန်းအနံ့အရတာအတွေ့အထိဆိုရဲအာယုံကိုရအောင်ယူ၍မွေးလျော်တတ်တဲ့သဘာဝတိတတ်တဲ့သဘာဝပါစိတ်ရဲ့ပြပမတ်သဘာဝအဲ့ဒီစိတ်တွေမှာလောဘမှုစိတ်10ပါးဒေါသမှုစိတ်2ပါးမောမှုစိတ်2ပါးစသည်ကနေစိတ်89 121အမျိုးမျိုးကွဲပြားသွားတာဘု து ကြောင့်လဲဆိုရင်စေတသိက်တွေကြောင့်လို့သိရတယ်ဟ
Oh, that's how say she said go to Yana said it. Below pay ye dreddy, meow meow. Say Sora, I don't dig in the bonga, Louis. The chopper, mamma, she did dredge up. Say go ye dread, deal away ye dread. Say the power, the cooler she did. Pay say meso, I don't go deed of it. I don't love a moose so ill, I don't go medula. Did any love a moose say the same I don't go medula. Be me, any say I young, Loba Musa, Tire Niama, Loba Mula, Jin can be theatre, Loba, Lojine. Nit thatte, damnette, chinette, Tadan, nit that, damnette, chinna moody, chicken moody, ne, dray, a say I young lego, thine ye, at a Loba Mula Shido, say Pieta, at a say the deja, Loba say the deja, at a say Pianoir. He say I young go away, say got thine, mammy. Tine dole, doda mula, she lay dane, doda e the bawa, ketame, gentame, matina, di single, tine bime, matina mu, mani de murine, ye can doye, edadi, doda mula, she do say, sega, loba mula, she do say gale, a single wedding mave, doda mula, she do say gale, a single wedding me, say e the bawa, a single tine me, a sing ayo, ubama binira, tine dole, loba mula, she de say jaro, edi a single, temme biro, chicken biro, china biro, nit de biro, dime. Doda a yin cane say jaro, adi a sin ayungove, matinabu, manitabu, matamebu, dilo the bone, tidwala madiga. Moha mula say gale, a sin ayungove, ayungbuma, sovaso. Adi say gabe, adi a sin ayungu, tidole, moha mula shire, so itua, quago biabia du madiro, twee, name, odisane shi. Adi a sin ayogo, jiro jire, mamieno. Hobino, dida bore, piano redre. Say so, a bear say meso. Say, kudo say so in lay, di a sin ayo, madiula. Tide neyama, say the day, a barekama, di a sin ayongo, miaswabia, sin ayongo, kudo say gale, tidave. Loba gale, di mave, draw da say gale, tidole. Loba ga, di pia ayong, kineo no, to a damede begani, viro, chinim, ubamaso vaso, a sin waggly lulumu. Chin waggly rozo, miaswabia, sin ayongo, do ayon bula, mabula. You need all a tuma babinil. Chicken moon, need them moon, dry paya, yet a sin ayo, tie tea be to genanera. Hobino, eh? Dainty eat it, Jarom, Nyaswabia, sin, mean like done it. Nyaswabia, sin, dirabe, dabby, mean like done it, Matinabu, Magandi, maybe I saw ye. Nyaswabia, sin, mean like done it. Matinette say dip, chinilla, machinilla. Nago, Nyaswabia. Che mane ra ma to che ma lu pyo ye lai da nga lu chho de tu so tu ma jin na che ka pa tha de twa cha phaya twei lai da ne tu ma ba phit ni le ma jin na de sait da ba me tu sait ka o phaya sin yo ma ti u la ti do le tu sait ka do da che le tha de twa ma jin na bu a sin wa ka li ja ro lo ba che le tha de chaung tat met twa de hou la mho u la eh di niya ma Another vein the teiro, Vidaka, Jao Majiro, Shin and Nandaro, Miaswabia, sing of Madula. Theodore, Durojaro, Tata, Sashi, Tearia, Chele, Tareja, Gino, me, Liza, me, Miano, me, Hola, Buzo, me, Dilo, the Bori, Piaumaduola, Taja, Dilo, Saint Sora, Ayongo, Yao, you be Tiraji, a do do. And he say, Mama, Loba, Che can be safe, Chiari, Dora, Che can be Chiari. Tada Sashi, the Tobana diari, Chicken, me, Piare, Sura, Badu Jang, Lelu, Yoy, say the day, day, yari, Jang, say the day, so di ma, say go, me, we, say go, chele, dado, the bo, Dalidia, then I say go, me, biro, say go, chele, dade, the bo, de yabang, say the day, boundy, Benabashi, the Lelu, Yoy, Nazet, Nabashi, Ari Nazet, Nabaga. Say they go, me biro, a mu mu chele, light day a dre, say a ye a dre bomb, love she dole so ye. She said, go, they are ne said de lu, piadwara. Piadwara ne ya male, eri say de di, gama boma, jinle da pite daga, gama was raseba. Aruba was raseba. Aruba was ra loco draba, lu bumi virane le piari. Deca zadi virane le piari. Zana virane le piari. We didn't have it on a lip yard, Nambioga, Bira, Tinkara, Bira, Bira, Miu Miu, Piadwara, how do you say to Quera, Baduja? We didn't say that they didn't Piadwa, and we didn't have it up here. Hobino, a dating at Shina, Machina, Niene, Shina, Machina, Badigane, Shina, Odisane, Shina, so Tambioga, Bira, Bia, Bia, Yo,
We did we Sara Sashi the Abbey Zangarine Piaya Sana Vida. That's why say since I go to Yan and said him a bear same as Ayo Yang, you be all. Did I? Any say go a mew mew be darine, a piarine, quetta yara, but do jam, Melubi. Say the day jam, Dali the Tao, that's all. Say the day Sora, say the day a definition of Biova, Lubio, say the day a David Tamachevo, no? A David Tamachevo Biova. Come in, Joy, say the day, Brahmata, the Bawa. Say the day, Sura, do ye Brahmati, Beduma, she did, the Bobe Pibi. Say the day, Sura, say go, me vidro. Say go, Chelera, say the day, Atta, a net day, baby. Add a net day, baby. Say the day, say the day, Sura, Brahmata, they are a palam about. Say the day, a net day, baby. Go, Biova, Suda. Definition lo juma do gao ye lai da be hobi no da jao sei de tei ye a dei be lo pyo pya ba lo pyo yin sei de tei so ra ba le lo pyo yin sei ko mi ywe sei ko che le de a ri sei ko mi pi lo sei ko che le de twa jao a ri sei de tei do di sei ma shi yin phit lo ya la da jao sei phit yin sei ne a du phit de sei a ri mi da de sei chou yin sei de tei le lai chou de jao now definition that do la Say the day, Sura, Bale, Lubio, say go meet other day, a dredger, say pit dane, say ne, a do libido, pit body. Add a meet other, say gale, chodoying, add a say the day gale, like chode a dredger, say the day, now definition, Biova, so say ne, a do, pit that day, say ne, a do, chode day, the wall, that's up, pinle, a do, pit body, that the check. No, di the bole, you do a pitta, di the bone is semi. Say ne, a do, pitta, do, the bo. Say pinle, like chimmy. Say cho do aile, like bido, chopa, lay me, da da. Say the day, definition not who, biova, so you say ne, a do, pitta, the bo. Say ne, a do, chota, the bo, so you do. Dima, pa, need it. Say ne, a do, so I'll pa, tare, a dre. Say da, ma pin, do pillow. Say that, macho day, and let do choking lava be. Say, yeah, me and cho barolo, yolo me out. Say, cho dane, do le. Say, macho day, do le. Cholo me out. Did the bawali tabby or dola lama dola la. That's out. Say the day, Sura. Say, machi ben ego. Chillo me out. Say, kilo le. Mea busa, pola le me. Taleo tiame. That's out. Say, ne, a do, pitao, palilo. Oh, pa da, little. Chita di palilo, oba da. Chodwada di palilo, ni roda. Hala, chita di oba da. Chodwada di palilo, ni roda. Aro, say ne a do, chipa de, say ne a do. Chodwada di say the day, a ne a day bede, palama. Say the day, a lo tibo so ye, say ma cho ye. Say ma pi, la pilo, me ya. Say ma chou yin le lai bi ro chou lu mi ya de jao sei de dei lu ti nai jao a mat a ta ko pyo ba lu pyo yi da di a mat a ta ko pa li lu lakkhana lu pyo yi da jao lakkhana so de sagalon di dhamma mai swe mya myama sagalon ma ho pu pa li sagalon lakkhana so ra di le ma shi de a mat a ta ma ho Hobby not the choa, let my see that mad thou, Dwabi or Chikai, let cannot tea day. I am the choa jarro, cheat out my see that Chibuama see that mad thou, Dwamiji Kaima. Tita de Pina Sineom Shula, she don't ask me to go loma see that mad that Chilu Yala Miala, Yajare, Daroli de Data Minali Pwami Surane, Pacamiro, Dodorana Mindiga, the beer alive. Di kabelo wo navy ro yi taku lou ma si ja de a jo de ya pinya imidan do de pro hei pou na yi de pin phei pi ro ma ji khai ma ji khai ne niya ma di min da le ye ja yin lakkhana de wo taku lou wo ji la ma ji la jesu ro shin myan swa phaya so yin phaya phi me pogo ro ma level wa wo ji yin le 108 kwet do a mat da si la ma si la che bwa ji yin go 108 ba do lakkhana de si la ma si la Raja, Taya Shikwe, Selekana. Niabi, Bioin, Payapi, Yokebosa, Lee, Dinchine, Kabada day. She a dinchine, Kabada day. Such out a dinchine, Kabada day, the Payap, Timmy Bogu, Kiss Yame, Barami, Ki, Dindao, Biova, so
4ตินฉีเนี่ยกบาตะเตย6ตินฉีเนี่ยกบาตะเตย17ตินฉีกบาตะเตยอัฏฐะเตยาอธิกถาหิ4ตินฉีเนี่ยกบาตะเตยวริยะเตยาอธิกถาหิ6ตินฉีเนี่ยกบาตะเตยวริยะเตยาอธิกถาหิ17ตินฉีกบาตะเตยดาวสาลุပြောหิปัญญาอธิกถาหิปัญญาอธิกพะยาวริยะตัตถาอธิกถาหิตัตถาอธิกวริยะอธิกถ้าจ้ะ ปัญญาอธิกพะยาสุธรรมตัมมาตัมโพหล่ะตัมมาตัมโพธิสุบ่ตัมมาตัมพุทธะพะยาสุบ่นะตัมมาตัมโพธิสุตัมมาตัมโพธิสุมาปัญญาอธิกวริยาอธิกตัตถาอธิกกวยจาเลยกวยจาเลยไอ้คามาจมารุเยเจซุรอศีกอรมะเมนสวาพะยาจมารุเยเจซุรอศีโหลตินซาล่ะจมารุเยนี่เมญหม่องมาหล่ะนายุเวนตินจ้ากวนยะณีดาลีลากวนยะดาเจซุรอศีกอรมะเมนสวาพะยาเยอโซมมะหมอล่ะ เจซุรอศีกอรมะเมนสวาพะยาเยอโซมมาดีกากุตะเมนสวาพะยากอนะกงเมนสวาพะยากัตตะบะเมนสวาพะยารุเยอโซมมาเนี่ยตูลาไม่ตูล่ะอะตูๆเว้ยป่วนหนอหมู่บี้กုံเนาะกิงกาวาลุเตซุมะกะตะมุฏฏิยาวาลุเตซุมะกะเมนสวาพะยารุเยอโซมมาเนี่ยรอไม่ตูล่ะซูซูทั่วท้าเมนสวาพะยารุเยอโซมมาเนี่ยอกုံตูๆเว้ยだจังพะยาရှင်โนมีดีตูๆเปียวบาสุยชีพะยาရှင်โนเนี่ยตาตูลาไม่ตูล่ะ ถ้าจังพยาศีนี่บดุเนี่ยดูเลยหลุຫນိုင်းလို့မြောင်ພະຍາໂລມີທີພະຍາໂລເນດາດູເດດາຈັ່ງປາລະມີດີພິດຊີ້ແກ່ຫາເດປົກກຸອີດີພິດດາຈັ່ງໂຕລຸຍແຂນາໂກມາຍັດລົງດໍໂອຈີມະລາຫນັກຄັນດໍໂກຈີມະລາດະໂກລົງມາຈີມະລາຊີບົວແລະບົວໂອເວຈີມະລາອະກົ່ງລົງທີພິດຊີ້ແກ່ແດປາລະມີດີແຍສ້ວດີຈັ່ງຕັມມັນລູດີ ပါရမီပုံရိပ်အမှတ်တရစိတ်တွေတဲ့စကလုံးသိလှတယ်ဟုတ်လားပါရမီပုံရိပ်အမှတ်တရစိတ်ဓမ္မမိတ်ဆွေတို့ကျမတို့မှာကိုပါရမီပုံမူတည်ပြီးတော့အမှတ်တရစိတ်တွေမရှိဘူးလားရှိတာပဲဟုတ်လားတချို့ကမျက်လုံးဆွေးတယ်မဟုတ်ဘူးလားဥပမာပြောအဲ့ဒါလဲပါရမီပုံရိပ်တွေပဲဟုတ်လားမဟုတ်လားအဲတချို့ကသွားခေါ်မယ်စသည်ဖြင့်ဒါတွေအကုန်လုံးကိုကြည့်ကိုပြင်စည်းခဲ့တဲ့နေရာမှာကျမတို့ကြတော့ကောင်းတဲ့ဘ
lu. Da hau de, hau la mau la. Nian sao mia mia chou re du ga. Nian lu, mu da zaga mia mia piu re du ga. Zaga me bi, tua me ni, po ni be ze, chao ke, go ye, hau la mau la. Tu mia de mia mia da ke re du ga. Ate chou re, me da ke ma nian ze ge ye, yo ga chou me. Piao bi he su gu bi si. Hau bi no, ala, piao bi he su gu bi si. เออแต่ช่วงเจ้าเราเลยเบลล์เพชรทากับเดซี่มาเปียซิโอซาเปียซี่จีมิชิอะไรก็รู้แต่ช่วงเจ้าเราเดซี่เลยเจมมาเลยเขาเล่ามาว่าเนี่ยสีเลยเก่าเนี่ยน่าเลยเก่าเนี่ยตัวเลยเก่าเนี่ยขนาดกูจีเลยมันไม่เพ่ปอบปอบปาบาลินลินมีมาด่าเลยปาร์มีปงยี่ดีเว่แต่จังจะมารู้ดีดีมาเลยเก่าหน้าเลยเก่าเนี่ยเดซี่มาเก่าหน้าเลยมาเก่าเนี่ยเดซี่มิชิวละ จะใช้สุราไม่ตาเว่เขาบีโน่ด่ากันปันดีจะใช้ด่ากันด่าจีจะใช้ซาดีบีด่าเรื่อยตู้จะใช้เนี่ยตู้ด่ากันจะมาบีว่าเย่จะใช้เราไม่ใช่หรอจะใช้สัวไม่ตาไม่ตาเอาปาลีลูเล็กขนาดลูกคอเร่ด่าลิตีเก็บตู้ช่วยลูไม่ตีหรอเล่นมาสีเล็กขนาดเชื่อมาสีราจารอเชื่อขนาดงั้นเราเชื่อขนาดตัวจีละ ถ้าสุ่ยเชื่อมาสีรอเชื่อขนาดสุ่ยเนี่ยนามาสีเนี่ยขนาดบ่นักเข้ามาสีรอเนี่ยขนาดพี่มาบ่ไอ้ลูกเขาลูกยาละเป็นมาเวจีจีเอ็มมาอัตตาสุ่ยเล็กขนาดถ้าจะช่วยมาดีรอเล็กขนาดสุ่ยเนี่ยมาสกุลลูทิ้งยุ่ยเล็กมาสีเล็กขนาดเล็กขนาดถ้าสุ่ยเชื่อมาสีเล็กขนาดอันนี้เป็นไรรอเล็กสุราเล็กพี่บาดีขนาดสุราเอ็มมาดาพี่บาดีเขาละ แต่แค่เราเล็กขนาดสวะบาเวเลยแม่ตาถ้าจะเสด็จได้ลูกตีนายจังแม่ตากูเสด็จได้เล็กขนาดเสด็จลูกตีนายจังแม่ตากูเสียเล็กขนาดเว้ยบ่ยูลูกตีนายจังกูยูเย่แม่ตาสีลามสีอะไรถ้าจะเสียพี่เสด็จได้พี่ยูเพี่ยพี่ตัวรู้เย่แม่ตาเล็กขนาดลูกต้องจ่ายเลยถ้าส่วนยี่ เสด็จได้ลูกตีนายจังแม่ตาอุปยอบาสุยเสด็จได้เล็กขนาดแม่ตาเล็กขนาดดีเสียเนี่ยเสียนามเสียงนะเสียนาโกปาลีลูกตันเปยุเขาเดี๋ยวน้อตันเปยุตันเปยุสุราปาลีอุปเชิดทาระ
မိုးရင်ပြောရင်တံပယောဂကျမတို့သင်ခဲ့ဘူးလားတံပယောဂဆိုတာရှင်းတာမရှင်းတာတွေမဟုတ်လားတံပယောဂဗေဒနဲ့လေတွေ့ခဲ့တယ်နော်ဒါဆိုရင်စေတသိက်လို့သိနိုင်ကြောင်းအမှန်အသားပြောရင်စေတသိက်ဆိုတာစိတ်နဲ့မတူမပါဘဲနဲ့ရလားဒါကြောင့်စေတသိက်ဆိုတာစိတ်နဲ့ရှင်းရလားမရှင်းရဒါကြောင့်စေတသိက်ရဲ့လက္ခဏာရဲ့အရှိမဘာပါလဲဆိုရင်တံပယောဂတံပယောဂဆိုတာရှင်ရမယ်တဲ့ဘယ်သူနဲ့ရှင်မလဲစိတ်ပဲစေတသိက်ဒီရုပ်နဲ့သွားမရှင်ဘူးစေတသိက်ဆိုတာစိတ်နဲ့သာရှင်တဲ့အတွက်စေတသိက်လို့သိနိုင်ကြောင်းအမှတ်အသားကိုတိုးောက်ပြောရင်စေတသိက်လက္ခဏာအရှိပြောရင်တံပယောဂလက္ခဏာတနည်းအားဖြင့်အဲ့တံပယောဂလက္ခဏာမှာအစိတ်အပိုင်းအရေးကြီးတဲ့အစိတ်အပိုင်းကြီး၄ခုပါတဲ့အတွက်အင်္ဂါလို့လည်းသုံးပြန်တယ်။တံပယောဂလက္ခဏာတံပယောဂအင်္ဂါလို့လည်းသုံးတယ်။ဒါဆိုရင်စေတသိက်လို့သိနိုင်ကြောင်းအမှတ်အသားလေးကိုပြောပါလို့ပြောရင်နံပါတ်၁လက္ခဏာကစိတ်နဲ့စိတ်နဲ့အတူစွာပါမယ်။အဲ့ဒီအတူဆိုတဲ့စကားလုံးကအတူရှင်တွဲနေတာကိုပြောတာ။ရှင်တွဲတဲ့အတွက်ဘာလို့သုံးလဲ။တံပယုတ်လို့လည်းသုံးတယ်။တံပယောဂဒါကြောင့်စိတ်နဲ့အတူဘာဖြစ်မှာဖြစ်တတ်တဲ့သဘာဝစိတ်နဲ့အတူဖြစ်မယ်စိတ်နဲ့အတူဖြစ်မယ်စိတ်နဲ့အတူဖြစ်တာကိုစာလို့ပြောလိုက်တော့ဟလာဒါသည်ချင်းလို့သုံးတာပေါ့စိတ်နဲ့အတူဖြစ်ချင်းနောက်တစ်ခုဘာလုံးလဲစေတသိက်လို့ဖြစ်ဖို့ဆိုတာသူ့ရဲ့အမှန်သားကစိတ်နဲ့အတူဖြစ်မှစေတသိက်ခေါ်လို့မရသေးဘူးသူ့ရဲ့အဲ့ဒီစေတသိက်ရဲ့အမှန်သားကိုပြောတိုင်းပြောတိုင်းအချက်၄ချက်ပြောရမယ်ဟုတ်ပြီနော်အဲ့ဒီအချက်ဘယ်နှချက်ပြောရမလဲလေးချက်လုံးနဲ့ပြည့်မှစေတသိက်လို့ခေါ်လို့ရတဲ့အတွေ့အဲ့ဒီလေးချက်စလုံးဒီအရေးကြီးတဲ့အစိတ်အပိုင်းဖြစ်တဲ့အတွေ့နောက်တနည်းအင်္ဂါလို့လည်းသုံးပြန်ရောအင်္ဂါဆိုတာဗုဒ္ဓဟုမဟုတ်သေးတာမဟုတ်ဘူးအင်္ဂါဆိုတာအရေးကြီးတဲ့အစိတ်အပိုင်းဟုတ်ပြီနော်အရေးကြီးတဲ့အစိတ်အပိုင်းဇန်တစ်ခုရဲ့အရေးကြီးတဲ့အစိတ်အပိုင်းကိုဇန်အင်္ဂါခန္ဓာကိုယ်ကြီးရဲ့အရေးကြီးတဲ့အစိတ်အပိုင်းကိုကိုအင်္ဂါမဲ့ရဲ့အရေးကြီးတဲ့အစိတ်ပိုင်းကိုမဲ့အင်္ဂါခေါ်တယ်လို့စေတသိက်လို့သိနိုင်ဖို့အရေးကြီးတဲ့အစိတ်ပိုင်းကိုလည်းအင်္ဂါလို့မသုံးတာဒါကြောင့်စေတသိက်လက္ခဏာလို့ပြောလဲဒါပဲစေတသိက်အင်္ဂါလို့ပြောလဲတံပယောဂလက္ခဏာလို့ပြောလဲတံပယောဂအင်္ဂါလို့ပြောလဲအဲတို့ကြားဘူးတာကတံပယောဂလက္ခဏာစာမေးပွဲမှာလာမေးတာကတံပယောဂအင်္ဂါအင်းဒါကတော့မေးခွန်းတော့မှားပြီဟုတ်ပြီလားအဲ့လိုသွားပြောလို့ရလားအဲတို့တက်လုံးကြက်ထားတာကစေတသိက်လက္ခဏာအခုမေးတာကစေတသိက်အင်္ဂါဒါစေတသိက်အင်္ဂါဘာတွေလဲတော့မသိဘူးဟုတ်တယ်လားအဲအဲ့ဒီလိုကိုအင်္ဂါပြောရင်တော့ခေါင်းတွေလက်တွေခြေတွေရောပါမှာပေါ့စေတသိက်အင်္ဂါကတော့ဘာတွေလဲတော့မသိဘူးဆိုတော့အဲ့လိုမဟုတ်ဘူးနော်ကြိုက်တယ်လို့သုံးလို့ရလားမရအင်္ဂါလို့သုံးရင်အစိတ်အပိုင်းရေးကြည့်တဲ့အစိတ်အပိုင်းလက္ခဏာလို့ပြောရင်အမှန်အသားအဲ့ဒီလက္ခဏာရှေ့မှာထပ်တိုးလိုက်တံပယောဂဆိုတဲ့စကားလုံးပါရင်ဒီနေရာမှာနှင့်အတူလေးပြောရအောင်စိတ်နဲ့အတူဘယ်သူနဲ့ရှင်းမှာလဲစိတ်ပဲတခြားတော့မဟုတ်ဘူးရုပ်တွေနဲ့မဟုတ်ဘူးဘာနဲ့လဲအဲပရမတ်ထာတရား၄ခုရှိတဲ့အထဲမှာစေတသိက်ဆိုတာစိတ်ပရမတ်နဲ့လာမှာပဲဒါကြောင့်စိတ်နဲ့အတူဖြစ်မယ်နောက်တစ်ခုစေတသိက်ရဲ့စိတ်နဲ့အတူဖြစ်ယုံများနဲ့စေတသိက်လို့ခေါ်လို့မရဘူးနော်နောက်တစ်ချက်အင်္ဂါပါသေးတယ်စိတ်နဲ့လည်းအတူချုပ်ရအောင်မယ်။ဟာစိတ်နဲ့အတူဖြစ်ပြီးတော့စိတ်နဲ့အတူချုပ်ရုံမြနဲ့စေတသိက်ဖဲလာဟင်းဟင်းအဲ့လိုပြောလို့မရသေးဘူး။နောက်ထပ်တစ်ချက်တိုးရအောင်မယ်။အဲ့ဒါကတော့စိတ်နဲ့အာယုတူရမယ်။ဒါကြောင့်အဲ့မှာစာလေးလှအောင်ကြတော့အဲ့ဒီအတူလေးကဒီနံပါတ်3အချက်ကြတော့အနောက်ကိုသွားတယ်။တူခြင်းလို့ယူလိုက်တယ်။ဘာလေးတူတာလဲလို့ပြောတော့စိတ်နဲ့အာယုံတူအောင်မယ်ဟုတ်ပြီနော်တခါနောက်နံပါတ်၄အချက်စိတ်နဲ့အတူဖြစ်မယ်စိတ်နဲ့အတူချုပ်မယ်စိတ်နဲ့အာယုံတူယုံမျှနဲ့စေတသိက်ခေါ်လို့ရသလားဆိုရင်တော့အချားယုတ်ကြီးမရှိတဲ့နံကြီးပဲတက်တက်ရှိတဲ့ဘုံဆိုရင်တော့အရူပဗျမာကြီးတွေမှာလဲစိတ်မရှိဘူးလားအရူပဗျမာမှာယုတ်တာမရှိတာစိတ်တော့ရှိတယ်အဲ့ဒီအရူပဗျမာကြီးမှာဖြစ်တဲ့စေတသိက်ဆိုရင်တော့ဟာဒီအင်္ဂါ၃ချက်နဲ့ရသွားပြီ။ကျမတို့ဓမ္မမိတ်ဆွေတို့လို့ယုတ်ကော
南药西的包裹的水呢，哈里东街老呢，谁都得考虑，没呀，这边闹的车多，路里没的，阿里的车个，那么累车个，谁呢？把猪呀欧们来水，米呀来猪呀欧把没的，他说因谁都得路得南江，阿妈阿达勒个表达路表演，谁呢？阿猪来皮呀没？谁呢？阿猪来臭呀没？谁呢？阿勇来猪呀没？谁呢？米呀猪啊！大家有个男友是家的，他妈没学路，这马路里路出来有个男友是的，表姐欧没，妹姐欧没，有个男友是哪里啊？路里马来是的，哎妈，为啥嘞？亏里的张里的嘛，有个男友是的啦，是的喏，他说没米呀得的，好啦，我也读我也打算哟。有个男友是啦，是的喏，你都也打面部啦，没面部不，好的喏，好啦，大妹妹，你侬阿罗做母嘛啦，没做母啦，没做母啦，做母嘞，大妹 TV 里巴里嘛，做娘里巴里嘛，我也打我也都追不啦，追不嘞喏，别做娘嘞么的，嗯，怕做娘，健康罗嘞，没第一罗嘞，好啦没啦，猫咪爸咪的。哎呀，把叫娘来了，就把老妹来，不会来把的了嘞，亲热了，好啦，啊，好的喏，该啥吧？说，哎你嘛，好啦，你也把的，对也把的，收来个嘞，他妈没睡眠，又来洗没？好啦，我也打算面部多呗，一招，一招的把的要有困难要洗啦，洗嘞，然后臭大表啦的把的收到洗嘛呗，后边喏，给他把儿子说，大路口路呀啦的把的没修啦，娘娘喂，那得别骂的嘛哦。就来是的，男的，别妈妈了，春节就得得是的，别妈是的，男的得是的，别妈是的，就个男友是的，别妈，那班长等下里面碰班长的，在这话里叫嘛，就个男友是的，不过人表白说，百里碰他的，就个男友是的，路的，就个男友是的，那边敲他个那的，就个男友是，冲上去。干嘛说的不隆的？干嘛说的不嘛是多？干嘛得着我们的名的？有我男友是的。如果个说错不嘛，阿爹娘带过回来，说俺不的，有我男友是的。阿爹娘带不俺了，爹娘老妈阿没是吧？我说的个，那么是着，得查来没？他老板说表没？阿如把别妈说的呀，阿如把说的呀，有说的的呀，没是有说爸爸是的。哎，他所以南美系的阿鲁巴别马的家人，南苏的这谁是没？谁的对是没有？没是有。他讲这马美水路，这马路家路有个南有西家的这讲，这马路嘛，批的谁的的？八张批的来路，美容啊，谁白嘛顶个的？谁说啦？啊，对干将我们批不啦？啊，对干嘛说的呀？孤独干的，阿孤独干的吧说的呀？他难的呀？啊，对干将批的谁说？啊，对干说的南将的亚将批的，他说，古别说白嘛，批的谁的来个？阿有呢？抓了大哑巴的说的个，阿有我记，阿生如巴有，阿丹达达有，阿南干达有，表姐啊，阿有不能巴林的，表姐啊，如巴有，达达有，干达有，拉达有，或者巴有，这么你妈了表姐啊？阿西阿丹阿南阿亚达阿对提呢，见到地位的宝的，阿里嘛阿西说的如巴用的有难难了，有米尼亚了，有米亚的才有的有米亚了，阿丹有配阿南有配，好啦阿亚达，布的马的表的，好啦楼下你的头跟你的对提了。他说：“阿西阿达阿南亚达对提罗的有，见到对照见是这样子罗，有来把没，难来把。他说：阿有超八路表演，有的来把没，难的来。阿有超八的别个拉拉嘞，抓了超八是的，抓了超八把的嘞，石鼓抓了，多扎抓了，卡纳抓了，青蛙抓了，嘎呀抓了呢，没拿。阿里嘛没拿抓了，看他赔了，石鼓抓了是免息一季。”哪几那康几下几过几说又难难了，他所以谁说了？阿有有的来把没，抓了有的来把没，阿有嘛难阿有你来洗没，抓了嘛来有，好了难抓了你来洗，从来阿有那抓了带谁没撇不啦？
ဖြစ်တာဆိုတော့အဲ့ဒီဖြစ်လာတဲ့စိတ်ဒီယုတ်အာယုန်နေနဲ့ယုတ်ထွားတာဥပမာဆိုပါစို့အစင်းရူပါယုန်နဲ့စကုထွားတာတိုက်ပြီဆိုတဲ့ယုတ်အာယုန်နဲ့ယုတ်ထွားတာတိုက်ရတာဖြစ်တဲ့အတွေ့တဲ့ဒီနေရာမှာဓမ္မမိတ်ဆွေများအာယုန်နေတဲ့မှာဓမ္မယုန်ဆိုတဲ့အစင်းတန်အနံ့ရတာကလွယ်ပြီးတွေးတောကြံစီစရာအာယုန်နေရောမရှိဘူးလားမနှောထွားတာဆိုရင်နန်းထွားတာရောမရှိဘူးလားအဲ့တော့ဓမ္မမိတ်
ဒီစကုတောတာခဏစိတ်ဟာကာယရုတိမြင်သိစိတ်စွာဘာဝမိပြီဖြစ်လဲလို့ပြောရင်မြင်သိစိတ်စကုဝိညာဉ်ဆိုတာစကုဓာရာနဲ့ရူပါယုံတိုက်ပြီးမဖြစ်ဘူးလားဖြစ်လာတဲ့မြင်သိစိတ်ဒီစိတ်ဆိုတဲ့အတွက်ဘာဝအာယုံပြုလဲရူပါယုံကိုအာယုံပြုပြီးတော့ဘယ်ဝမိဖြစ်လဲမျက်စိဆိုတဲ့စကုဓာရာကိုမိဖြစ်တဲ့အတွက်ဓမ္မမိတ်ဆွေတို့ကျမတို့မှာဖြစ်တဲ့စိတ်ကြရေးနဲ့ မိရလေရှိရမြင်သိစိတ်ဒီဘယ်ဝမိဖြစ်ရလဲဆိုရင်စကုဓာရာကိုမိဖြစ်ရတယ်ကြာသိစိတ်ဒီသောတာဓာရာကိုမိဖြစ်ရတယ်အနန္တိစိတ်ဒီအရာသာသိစိတ်ဒီအတွေးထိသိစိတ်ဒီတွေးသိစိတ်ကြံသိစိတ်တွေကြောင့်မနောစိတ်ကိုမိတာမဟုတ်ဘူးအဲ့ဒီမနောစိတ်တွေမှန်သမျှလဲဘယ်ဝမိရလဲဆိုနှလုံးအကြည်ယုတ်ကိုမိရတယ်တဲ့ နှလုံးအကြည်ယုတ်ဆိုတာဒီဟာရိယဆိုတာနှလုံးသားဟာရိယဆိုတဲ့နှလုံးသားလေးကိုကျမတို့ကြည့်မယ်ဆိုရင်ဒါလေးပဲတစ်ချက်ကလေးပဲဒါလေးပဲနေရာလေးယူမယ်နှစ်မှာဖြတ်သေးဘူးခဏလေးဒါလေးပဲတစ်ချက်ကလေးယူမယ်ဒါဆိုရင်ဟာရိယဆိုတာဒီနှလုံးသားနှလုံးသားဆိုတဲ့နေရာမှာကျမတို့စိတ်တို့ရဲ့မိရာဒီညာသွားပြန်ကျမတို့မှာဖြစ်တဲ့စိတ်ဒီခန္ဓာကိုယ်အပြင်မှာလည်းမရှိဘူးခန္ဓာကိုယ်အထဲမှာလည်
မိပြီးတော့ဖြစ်လိုက်စကုဒ္ဝါရမှာရူပယုံနာလာမတိုက်ဉာဏ်စိတ်ဖြစ်လို့မိခြင်းဆံမှာလည်းမိမရှိဘူးရံကတ်မှာလည်းမိမရှိဘူးသို့တော်နှစ်ခုစုံလိုက်ရင်တော့စောင်းချိုးမှာလည်းအပံမရှိဘူးဟုတ်တယ်လားလက်မှာလည်းလက်ခတ်မှာလည်းအပံမရှိဘူးနှစ်ခုထည့်ရင်တော့စန္ဒယာခလုတ်မှာလည်းအပံမရှိဘူးတီးတဲ့နေရာမှာလည်းအတန်မြေဒါမဲ့နှစ်ခုထည့်ရင်တော့အတန်ထွက်လာတယ်လို့ပဲမျက်စိမှာလည်းစိတ်မရှိဘူးဟုတ်ပြီနော်ညင်းစရာရူပါယုံနေမှာလည်းစိတ်မရှိဘူးနှစ်ခုစုံရင်တော့စိတ်ဆိုတာဖြစ်လာတဲ့အခါဖြစ်လာတဲ့စိတ်ဒီစိတ်ဆိုတာဘာကိုမွေ့လျော်လဲအာယုံကိုဆိုတော့စကုဒွါရနဲ့ရူပါယုံတိုက်လို့ရှိရင်စကုဝိညာဉ်ဆိုတဲ့မြင်သိစိတ်မဖြစ်လာဘူးလားဒါလေးကို for example အနေနဲ့ပြန်ကြည့်ရအောင်စိတ်တွေကိုပြောရင်ဥပမာတစ်ခုပြောမယ်မြင်သိစိတ်မြင်သိစိတ်ဆိုတာမြန်မာလိုပြောလိုက်တာဟဲ့လားမြင်သိစိတ်ဆိုတာပါဠိလိုပြောရင်မြင်သိစိတ်ဆိုတာစကုဝိညာဉ်စိတ်စကုဝိညာဉ်စိတ်ဒီဘယ်နှပါးတောင်ရှိလဲနှစ်ပါးတောင်ရှိစကုဝိညာဉ်တွေလေဟုတ်တယ်လားအကုသလဝိဘစကုဝိညာဉ်လည်းရှိတယ်အာဟိကုသလဝိဘစကုဝိဒါဆိုရင်စကုဝိညာဉ်စိတ်ဆိုတာစိတ်တော့စိတ်ပဲဒါပေမဲ့သူသည်အကြောင်းစိတ်မဟုတ်ဘူးအကျိုးစိတ်ဟုတ်တယ်လားအကျိုးစိတ်ကအကုသိုလ်ရဲ့အကျိုးစိတ်အကုသလဝိဘလည်းရှိတယ်ကုသိုလ်ရဲ့အကျိုးအာဟိကုသလဝိဘလည်းရှိတယ်ဒါဆိုရင်မြင်သိစိတ်ဆိုတဲ့စကုဝိညာဉ်သည်ဘာကြောင့်ဖြစ်တယ်လဲလို့ပြောရင်ဒီနေရာမှာစကုဝိညာဉ်စိတ်ဒီဘာကြောင့်ဖြစ်တယ်လို့ပြောရင်မျက်စိရယ်ဟုတ်ပြီနော်မျက်စိမှာဘာလာတိုက်လဲလို့ပြောရင်အစင်းဆိုတဲ့ရူပါယုံကတိုက်တယ်ဒါဆိုရင်မျက်စိနဲ့အစင်းပေါင်းစုံရင်ဘာဖြစ်လာလဲမြင်သိစိတ်ဖြစ်လာတယ်မျက်စိကိုပါဠိလို့ပြောရင်စကုဒွါရလို့လည်းသုံးတယ်စကုပတာရလို့လည်းသုံးတယ်အစင်းကိုရူပါယုံလို့သုံးတယ်။ဒါဆိုရင်မြင်သိစိတ်ဆိုတဲ့စကုဝိညာဉ်စိတ်ဒီဘာနဲ့ဘာကြောင့်ဖြစ်လာလဲလို့ပြောရင်စကုဒွါရနဲ့ရူပါယုံပေါင်းစုံမှုကြောင့်ဖြစ်လာလားမဖြစ်လား။ဖြစ်လာတဲ့နေရာမှာစိတ်ရဲ့ပရမတ်သဘာဝကိုပြောပါဆိုရင်စိတ်ဆိုတာဘာလို့တက်တယ်။စိတ်လို့ပြောပြီဆိုတဲ့ကစိတ်ဆိုသည်မှာအာယုံကိုရအောင်ယူပြီးတော့တိတတ်တဲ့သဘာဝဆိုအဲ့ဒီမှာအာယုံကဘယ်ရလဲရူပါယုံ
Rupa ayong soro yuk ayong po. Hobi no. Taso yin di nyeti seti balo tele. Ayong go yang yubiro time. Hobi no. Eri ro nyeti seti pibu ayong go yure niyama. Bego mi biro piyale. Saku dwara go mi piyale. Taso yin nyeti seti bago ayong yu. A single ayong yu. Bego mi biro ma a singa lata yara le. Nyesi taso yin. Saku wenyin seti rupa yong go mwe liyo me. Bego mi yara le. Nyesi sore. Saku dwara go mi bi piyale etwe. Eri saku dwara go. Dani aapji. Saito ye mi aapjite etwe. Tugu. Saku wutu lo le tonghe. Wutu sore saka longi pala. Wutu sora mi ya. Hobi no. Taso ye. Saku wenyin seti. Bago ayong piu. Rupa yong go ayong piu. Bego mi pi. Saku witu go mi pite. Saku witu sa benia lelu bioi. Nyesi ma. Nyesi talonon saku witu ro makobu. Nyesi diye. Nyelo adwe. Nyene won alele niyago. Nyesi adji saku batara lule tonge. Saku witu lule tonge. Saku dwara lule tonge. Name durure iwe. Now, my two binding, two ane, two debe, lady, bo, muti, bi, ro, kwe, dwame. Danso yi, nye di zay di, ubermano, say shi sa gote yana, sa ti tega, he say the goo, sway to light. Nye di zay di, bago ayo bu, bema mi pit, saku dwara, saku witu, dini alema, young lame. Ja di zay so yi, bane bane, daima, nane, atane. Nago tota dwara atango jati seigo tota. Naso yin pyo cha su jati seig hudo tota winyin seig di bago ayong piu. Bego mi tota dwara sure tota wutu. Mi re dwe chang mi ra wutu lo tone. Ariyari yode yive. Seido ye mi ya yode go wutu yo lo tone. Witu sore sakalong di sao maho. Pali no, nyema sao, nyema sao maho. Witu sore sakalong wu, jamaruwa, jabula ma jabula. Witu sore ba le, witu sao ma le jabule. Nawa kama witu lo le jabule. Bama no ma di witu sore sao lo de cho tien la ma tien la. Ata nene ji ma nawa kama witu lo jabula. Ngengenwa witu sore sao pe. Heko ma le witu de ma pane. So, what is our ballet? Saulu vete, the girl. What is Sura? Nyamazagalo, Loam, Pali Zagalo. What is Sura di Mia? Sapaduroye, Athenian, Miago, Witulo, Tome. Hola, and what is Sura? Mia. Nahanta Namiae, Govado Gesa, Bulodenia, and me Buare Dre, Nawakama, Witu. Lupogoro, Ludadawaro, Saure, Pogoro, the Bego Miale. Nye jigo miya lamam jiya la. Da chao di nye jigo le wutaka miye lo tong lama tong la. Tong cha le. Zeri batolo ye miya. So yin zeri wutaka miye. Tangaro chen tu miya miya dhrin tong la. So yin le tangaro ye dhrin tong ya wutaka miye. Nye so la miya la. Hok la. Da chao miya manda miya gu wutu lo tong ne etwe. Se so la nye di zay di bego miya le. Nyesi go miyare. Jati zaydi na go miyare. Anandi zaydi. Ayada di zaydi. Sha go miyare. Atweti di zaydi. Go go miyare. Dajang. Nyesi go seku witu. Na go tota witu. Nakang go gana witu. Sha go. Go go. Dajang. Witu witu lo dongbi me. Dwara ne atudu we. Patara ne tu. Nyesi lo pyo bhe me. Nye long yi talong long mo vu. Nye long ne ye le ma shi de. Nyesi eti. Na lo pyo bhe me. Na taku long mo vu. Na atwe nga atango lekhanai ne niya. Nakao lo pyo bhe me. Gana so. Nakao yi taku long mo vu. Nakao ye atwe ma shi de. Anakhanai ne niya. Sha lo pyo bhe me. Sha taku long mo vu. Apari au de akong long mo vu. Sha ye apo ma shi de. Le de re niya miuli. Kolo biobime, takolo mo, ti, ti, ni, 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 yama.
အဲ့ဒါတွေကိုပဲမျက်စီအကြည့်နားကြည့်နှာခေါင်းကြည့်ရှာကြည့်ကိုယ်ကြည့်အဲ့ဒီမြင်စကုဝိညာဉ်စိတ်သည်စကုပတာရဆိုတဲ့မျက်စီမှာမှီတယ်ကြာတိစိတ်သည်သောတာကိုမှီတယ်အနန္တိစိတ်သည်ဌာနကိုမှီတယ်အရသာတိစိတ်သည်ရှာဆိုတဲ့ဇိန်ဝါကိုမှီတယ်အထွေထိတိစိတ်သည်ကာယပတာရကိုမှီတယ်တွေးကြံတဲ့အဲ့ဒီစက်တွေးတော်တွေးဂါတွေးစီတွေးကာတွေးဆိုတဲ့တွေးတစ်ဆယ်ဖယ်လိုက်ကျင်းတဲ့စိတ်မှန်တဲ့မြတ်သည်ဘယ်ကိုမှီလဲဆိုနှလုံးကိုမှီတယ်နှလုံးဆိုတာဝဲဘက်ရေအိုအောက်မှာရှိတဲ့နှလုံးမကြီးကိုမစိုးလို့ဘူးအဲ့ဒီနှလုံးမကြီးမှာမှခန္ဓာကိုယ်တစ်ကိုယ်လုံးကိုဖြတ်နိုင်တဲ့သွေးတွေမှီတဲ့နေရာလေးရှိတယ်အဲ့ဒီနေရာကအဲ့ဒီသွေးအကြည်လေးကိုပဲစိတ်ကြံတဲ့စိတ်တွေမှီရတာဒါကြောင့်တချို့ကပြောတယ်စိတ်တွေကအများဆုံးဘယ်မှာမှီလဲလို့ပြောရင်နှလုံးသွေးကိုမှီတာနှလုံးကြီးကိုမှီနေတာနှလုံးကြီးကိုသာတကယ်မှီရင်နှလုံးတွေခွဲစိတ်တယ်ဆိုရင်တွေ့ရမှာနှစ်စိတ်ကတော့ဖြူဖြူလေးနှစ်စိတ်ကတော့မဲလိုက်တာဟဲ့နှစ်စိတ်ကပုတ်ကုန်နေတာအနံ့ကိုထွက်နေတာပြောလားမပြောဘူးလားပြောတတ်တယ်မပြောတတ်ဘူးလားနေစိတ်ကတော့ကောက်လိုက်တာငါတွေ့လိုက်တာကိုေးကိုေးကိုလိမ့်တာပဲနေစိတ်ကတော့ဖြောင်းနေပြောလို့ရစိတ်မှာပုံတရံမရှိဘူးဒါပေမဲ့အဲ့ဒီစိတ်တွေမှာမြင်စိတ်ကြားစိတ်နံစိတ်ထိစိတ်တွေကလွဲရင်ကျန်တဲ့စိတ်မှန်သမျှသည်နှလုံးသွေးအကြည်ကိုမှီတဲ့အတွေ့တခါကလေးတချို့နှလုံးတွေပြောင်းလိုက်တာတွေပါရောမရှိဘူးလားဟုတ်လားအနှလုံးအစားထိုးတာတွေရောမရှိဘူးလားရှိတဲ့အခါကျရင်စိတ်ပါမသွားဘူးဟုတ်တယ်လားသဘောပေါက်ဖို့ပြောပြနေတာဘာဘယ်မိလဲဒီနှလုံးကြီးကိုမှီနေတာမဟုတ်နှလုံးသွေးကိုမှီနေတာအဲ့ဒီနှလုံးသွေးမှာကောင်းတဲ့စိတ်တွေမှီနေရင်လေအဲ့ဒီနှလုံးသွေးကကြည်လင်းနေတယ်မကောင်းတဲ့စိတ်တွေမှီနေနှလုံးသွေးကမဲညစ်နေအဲ့ဒါတွေကနောက်ပိုင်းနေကြရင်လဲဆက်ပြီးတော့လေးလာခွင့်ရပြောချင်တာကစိတ်တို့ရဲ့မှီရာကိုပြောပါဆိုရင်စကုဝိထုသောတာဝိထုဂါဏဝိထုဇေဝဝိထုကာယဝိထုမထရိယဝိထုဆိုပြီးတော့ဝိထုယုတ်6ပါးဒါကြောင့်စိတ်သည်စကုဝိထုကိုမှီရင်စေတသိက်တွေကလည်းစကုဝိထုလာမှီမယ်စိတ်ကကြာတိစိတ်သည်သောတာဝိထုကိုမှီရင်သူနဲ့တွဲတဲ့စေတသိက်တွေကလည်းသောတာဝိထုလာမယ်စိတ်ကစကုဝိထုကိုမှီတဲ့အချိန်မှာစေတသိက်ကမကြိုက်ဘူးခရိယဝိထုသွားမမှီဘူးစိတ်နဲ့စေတသိက်သည်မိယာတူမယ်မိယာကိုပါဠိလိုဝိထုလိုသုံးမယ်အာယုံကိုပါဠိလိုအာယုံဆိုတာပါဠိပြည့်ဒါကြောင့်ရားောက်တွေ့ပေမဲ့ပါဠိပြည့်ဖြစ်တဲ့ကြောင့်အာယုံလို့ပဲမြန်မာဗန်နဲ့ဖတ်တယ်ပါဠိလိုပြောရင်အာယုံကိုအာရမဏလို့သုံးတယ်အာရမဏဒါကြောင့်အာယုံကိုပါဠိလိုအာရမဏဖြစ်တာကိုပါဠိလိုဥပဖြစ်တာကိုပါဠိလိုဩပါဒဖြစ်တာကိုပါဠိလိုဩပါဒချုပ်တာကိုပါဠိလိုနိရောဓဘယ်လိုလဲဆိုတစ်ခုဒီမှာအတူတူဖြစ်တဲ့အတွက်ဧကဆိုတာအတူတစ်ခုဒီတနေရာလေးပဲဒါကြောင့်စိတ်နဲ့စေတသိက်ဒီအတူဖြစ်တဲ့ကြောင့်ဧကအပေါင်းဩပါဒအတူချုပ်တဲ့အတွက်ဧကအပေါင်းနိရောဓအာယုံတူတဲ့အတွက်ဧကအပေါင်းအာရမဏဝိထုလည်းတူတဲ့အတွက်ဧကအပေါင်းဧကဆိုတာတခုတည်းဒါကြောင့်ဧကနဲ့ဩပါဒနဲ့ပေါင်းလိုက်တော့တဲ့ဩပါဒဆိုတာဥဆိုတာဒီတရတဲ့ပါတယ်အလိုဥလိုဆိုတာတရအဲ့ဒီဥလေးကကာကြီးမှလာပေါင်းလိုက်တဲ့အတွက်ဒီနေရာမှာဥလေးကဒီဘက်မှာလာပေါင်းလိုက်တဲ့အတွက်ဧကနဲ့ဥပ္ပါဒပေါင်းလိုက်တော့ဧကုတ်ပါဒဧကနဲ့និရောဓကဘာនិရောဓဆိုတာတရမဟုတ်ဘီးဒါကြောင့်ဒီတိုင်းပဲသွားလိုက်တော့ဧကនិရောဓဒီမှာလာပြန်ပြီအာဆိုတာတရအာဣဣဥဥဧအဲအဲ့ဒါတွေအကုန်လုံးတရတွေဒါကြောင့်ဒီမှာအာလေးကဧကမှာလာလိုက်တော့ဧကဖြစ်သွားတယ်ဧကရမဏဟုတ်ပြီနော်ဧကနဲ့ဝိထုနဲ့ပေါင်းလိုက်တော့ဝဆိုတာတရလားဘီးလားဘီးဆိုတာဒီတိုင်းပဲဧကနဲ့အဝနဲ့ပေါင်းလိုက်တော့ဧကုဝတွေပဲမဖြစ်သွားဘူးဒါဘာဖြစ်လဲဧကဝိထုဒါဆိုရင်နဲ့စေတသိက်လို့သိနိုင်ကြအောင်အမှန်အတားကိုပြောပါဆိုမြန်မာလိုပြောရင်စိတ်နဲ့အတူဖြစ်ခြင်းပါဠိလိုပြောเอกุปปาမြန်မာလိုပြောနောက်တစ်ခုစိတ်နဲ့အတူချုပ်ခြင်းเอกนิโรธ
Now to go say ni ayong duji eka ramena. Say ni miya duji eka wichu. That's what say to tey lo ti nai jang. Amma ata say to tey lekhana wu biyo ba so. Paliya sa biyo me. Eko bada say ni adu chi chi. Eka nirodha. Eka ramana Eka wuchuka Eri inga lete salong paoma Yoga nanyo shire Jamaro bongare dwe Seta teilu tinhane Tachel laune seta teilu kholo Meyare dweja Seta teye definition gu bioye Number this definition ga Seiko miwe seiko chelera Seta teye brahma Number nika Say ne adu phi pi lo say ne adu chou jin so le lakkhana ri le ya di ti che ko swae thau ju lai da na le bi da so yin jama ro ma ne phan ma chan ne a pai set ba me